အားလုံးပဲမင်္ဂလာပါရှင်။ကိုကြီး YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။နေ့စဉ်နေ့တိုင်းမှာစိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းကောင်းတွေကိုရွေးချယ်တင်ဆက်ပေးလျက်ရှိပါသည်။ဒီကနေ့မှဆိုရင်လည်းလက်တလုံးမှတင်ဆက်ပေးနေတဲ့ဇာအီးဆရာမင်းမြတ်သူရာရေးသားထားတဲ့မနောစัจ जा ဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ရဲ့ဒီကနေ့ဒုတိယပိုင်းထပ်မံတင်ဆက်မှာဖြစ်ပါသည်။ဒီနေ့တင်ဆက်မှုမစခင်မှာကျမတို့ Channel လေးကို Like and Subscribe လေးနဲ့အားပေးဖို့တောင်းဆိုချင်ပါသည်။ဇာတ်လမ်းအသစ်တွေတင်နိုင်သိရှိစေဖို့အတွက်ဒီနောက်မှာရှိတဲ့ notification ခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင်။ဥရောနာရဲ့လက်ဝေးပွဲကိုဝင်ရောက်ရှင်ပြိုင်သူတွေကစီကံစနစ်ရှိကြတယ်။ပညာရေးအစဉ်အတန်းအလိုက်ပထမဒုတိယတတိယနေရာမှာဝင်ရောက်ရှင်ပြိုင်ကြတယ်။ပထမအလာမှာရှင်ပြိုင်သူတွေဟာဒုတိယနေရာမှာဆင်းပြီးရှင်ပြိုင်တာမရှိဘူး။ထို့အတူဒုတိယနေရာမှာရှင်ပြိုင်နိုင်တဲ့လူဟာတတိယအလံကိုဆင်းပြီးရှင်ပြိုင်ခြင်းမရှိဘူး။လက်ဝေးထိုးသက်သူတွေရဲ့ပညာအစဉ်အတန်းအလိုက်မြည်သည့်နေရာမှာရှင်ပြိုင်တဲ့ညောင်းလက်ဝေးသမားတွေနဲ့ထိုင်လို့သူတွေကစီကံတတ်မှတ်ကြတယ်ဥရောနာဟာပထမအလံကိုငွေ900ဒုတိယအလံကိုငွေ300တတိယအလံကိုငွေ200စတုထအလံကိုငွေ100ဆသဖြင့်တတ်မှတ်ထားပြီးအလံတက်ငွေသားစုကြီးမှလည်းမနှဲလာကြောင်းတွေ့ရတယ်လောဝေပွဲမှာဝင်ရောက်ရှင်ပြိုင်နေလောဝေသမားတွေရဲ့ပညာအဆင့်အတန်းမှာမနှိမ့်လာကြောင်းတွေ့ရတယ်အဲ့ဒီဒေသဟာလောဝေကျော်အမြောက်အများထွက်ရှိလေးရှိတော့လောဝေထိုးသက်သူအားလုံးပညာအဆင့်အတန်းမြင့်မားကြတယ်အလံလူပွဲတပွဲမှာအနည်းဆုံးလူ၄ယောက်တတ်မှတ်ထားပြီး၄ယောက်အထက်ရှိနိုင်မှအလံလူပွဲပြိုင်နိုင်ကြောင်းလည်းသိရတယ်။အဲ့ဒီနေ့ကလက်ဝေပွဲမှာတတိယအလံဒုတိယအလံစတုထအလံများအတွက်အလံလူချင်းပြီးဆုံးသွားလေတယ်။ပထမအလံလူပွဲကိုနောက်တရက်အကျော်မှကျင်းပမယ်လို့ဆိုတဲ့ရွာသူရွာသားတွေဟာလက်ဝေပွဲကိုကြည့်ဖို့လွန်စွာစိတ်အားထက်သန်ကြပြီးတရွာလုံးတက်ကြပျော်ရွှင်နေကြောင်းတွေ့ရတယ်။လက်ဝေပွဲကိုယောက်ျားတွေသာမကမိန်းမတွေပါအားထက်တရော်ကြည့်ကြတယ်။သူတို့ဟာယောက်ျားများနီးတူအော်ဟေအားပေးကြတယ်ဥရောနာဟာနောက်တနေ့ကိုရောက်တော့သူ့ရဲ့ရောင်ရင်ကြီးအာသူဘအတွက်ခရီးထွက်ဖို့ပြင်ဆင်နေအဲဒီနောက်သူ့ရဲ့အိမ်ကိုဒိုင်လုံးမဲ့လူကြီးတွေကိုဆင့်ခေါ်လိုက်ပြီးဖိုးခေါင်နဲ့မိတ်ဆက်ပေးလေတယ်ဥရောနာဟောဒီတငယ်ကကြုံမရှိခိုက်မှကျောက်ကိုစားလက်ဝေပွဲကိုအကူညီကြီးကြက်လိုက်မယ်သူဟာရိုးရာလက်ဝေစီကန်းကိုကောင်းကောင်းနားလည်ပါလေလက်ဝေပညာကိုလည်းကျွမ်းကျင်တက်မြောက်ပါလေဒါကြောင့်ဖိုးခေါင်ကိုကျောက်ကိုစားထားခဲ့ပြရစီလို့လည်းပြောတယ်အဲ့ဒီအခါလက်ဝေပွဲမှာဒိုင်လုံးမဲ့လူကြီးတွေကလက်ဝေပွဲကိုကောင်းစွာကြီးကြပ်ပေးမှဖြစ်ကြောင်းကိုလည်းပြောတယ်။လက်ဝေပွဲမှာဒိုင်လုံးရမဲ့လူကြီးတအိုးကအလံလူပွဲမှာဒီပြင်လက်ဝေသမားတွေကပြဿနာဖြစ်မယ်မထင်ဘူး။ကျောက်တို့ရွာကလက်ဝေသမားစောက်ဖို့ကွာပဲစီးဖောက်လာနိုင်တယ်။ဒီကောင်ဟာလက်ဝေပညာကောင်းသလောက်အကျင့်ဇာရိတ်တလည်းမကောင်းဘူး။စိတ်ဓာတ်ညံ့ဖြစ်နေ။ဒီကောင်ဟာအရင်ပွဲတွေတုန်းကလည်းတနည်းမဟုတ်တနည်းတော့သူတစ်ပါးကိုဒုက္ခပေးခဲ့တာပဲ။ဒီကောင်ဟာမိဘစီးပွားရေးအဆင်ပြေလို့မောက်မာရိုင်းဆိုင်နေတယ်လို့ပြောတော့ကြံသောရွာလူကြီးတယောက်ကလည်းဝင်ရောက်ပြီးဟုတ်တယ်စောဖို့ခွာအကောက်ကြံမှစိုးရတယ်စောဖို့ခွာဟာလက်ဝေပညာကောင်းပေမဲ့စိတ်တက်ရုံမာတယ်လို့ပြောလေတယ်အဲ့ဒီအခါဦးထောနာကလက်သေးဆုပ်ပြီးမိဘစီးပွားရေးအင်အားတောင့်တင်းတာကိုအကြောင်းပြပြီးတော့ကျောက်ရဲ့လက်ဝေပွဲမှာဘယ်တော့မှလူတွင်ကျေလုံးလို့မရဘူးကျောက်ရဲ့လက်ဝေပွဲဟာအလွန်ရိုးသားဖြောင့်မတ်ပြီးတစ္ဆာဂရိတည်ကြည်တယ်ဘယ်သူမှလူတွင်ကျေလုံးခွင့်မပေးနိုင်ဘူးကျောက်နှစ်ပေါင်းများစွာထိမ့်သိမ်းလာခဲ့တဲ့အလံရဲ့ဂုံတိတ်ခါကိုမပြတ်စည်းစေနဲ့ဒီကောင်ကိုလက်ဝေးစီကံဖောက်ဖျက်ရင်အလံလူပွဲကချက်ချင်းထုတ်ပြစ်ပါလက်ဝေးသမားတယောက်ဟာလက်ယုံကြီးရောနှလုံးကြီးပါပြည့်စုံရမယ်လက်ဝေးပွဲမှာအနိုင်ရတယ်ဆိုတိုင်းအလံကိုမပေးနိုင်ဘူးလို့ပြတ်သားစွာမှားကြားခဲ့တယ်အဲဒီနောက်ဦးဒေါနာကဖိုးခေါင်နဲ့သမီးဖြစ်သူမတ်ရွှေဦးကိုနှုတ်ဆက်၍ထွက်ခွာသွားလေတော့လေညနေဆောင်လက်ဝေးပွဲမကျင်းပမီမှာမတ်ရွှေဦးကအနီးရောင်တင်တိုင်းအင်းကြီးလေးကိုဝတ်ဆင်ပြီးဖိုးကောင်ရှိရာကိုရောက်လာတယ်။သူမဟာတန်ဆွမ်းသောသပင်တွေကိုအနီအောင်ကျိုးနဲ့စီးနှောင်ထားပြီးတနခါပါပါကိုလိမ့်ကြံထားတယ်။ဖိုးကောင်ကတော့လေတင်တိုင်းအင်ကြီးတစ်ထည့်ကိုယူဆောင်လာတယ်။ဖိုးကောင်ကတင်တိုင်းအင်ကြီးကိုအံ့ဩဟန်နဲ့ကြည့်နေစီ။သူမဒီအင်ကြီးကိုဝယ်မထားရင်အကုတ်ပွဲကြီးပြိတ္တကတမျိုးထင်လိမ့်မယ်။ကရင်အမျိုးသားဝတ်ဆောင်မဝဲ့ဖဲဒိုင်းအဖွဲမှာဝင်ပါနေတာကိုလက်ခံချင်မှမဟုတ်ဘူးလို့ပြောတော့ဖိုးကောင်ကသူမရဲ့စကားကိုနားလည်ဟန်နဲ့အနီရောင်တင်တိုင်းကိုစွတ်ချလိုက်တယ်။မရွှေဦးကဖိုးကောင်အဝတ်အစားစင်ရင်ထားပုံကိုကြည့်ပြီးတော့အကိုနဲ့တင်တိုင်းအင်ကြီးနဲ့တိတ်လိုက်တာပဲ။ရွာတွေကအပြိုတွေအကို့ကိုဝိုင်းကြည့်ကြမှာတေးစားတယ်လို့ချီးမွမ်းနေ။မရွှေဦးစကားကြောင့်ရှက်ကိုးရှက်ကန်းနဲ့ရီမောလိုက်ပြီးဟာဟာဟာကျောက်ကိုပဲဝိုင်းကြည့်နေမလား။ဒိုင်းလူကြီးမလို့ရဘူးဆိုပြီးစင်မောကမောင်းချမလားမသိဘူးလို့ဆိုကမရွှေဦးနဲ့အတူရှင်တွဲပြီးလက်ဝေးပွဲကိုထွက်ခဲ့တော့တယ်။လက်ဝေးပွဲကျင်းပရာရွာစော်ရှိမြေကွက်လက်ကြီးကိုရောက်တဲ့အခါပွဲကြီးပြိသက်တွေအလွန်စီကားနေကြောင်းတွေ့ရတယ်။ယနေ့ပွဲဟာပထမအလံလူပွဲဖြစ်တော့အခုနှစ်ပထမအလံပိုင်ရှင်ကို
ဆက်ဝင်စားနေဟန်လည်းရှိတယ်။ရွာသူရွာသားတွေကပထမအလံကိုမြည်သူမြည်ဝါရရှိမှဖြစ်ကြောင်းအမျိုးမျိုးထင်ကျေးပေးနေတယ်။လက်ဝဲပွဲသူဥရောနာတို့ရွာသားတွေသာမကအနီးအနားရွာသားတွေပါလာရောက်ကြည့်ရှုတယ်။ရွာသူရွာသားတွေက၎င်းတို့ရွာသားစုရရှိရင်တခဲနဲ့အားပေးဖို့ဟန်ပြင်ထားကြတယ်။လက်ဝဲကျိုးဝိုင်းမော်ကိုဖိုးခေါင်ရောက်ရှိတဲ့အခါဒိုင်လူကြီးလုံးမဲ့အဖိုးကြီးတွေကကြိုးဆိုကြတယ်ဖိုးခေါင်ကိုဆင်အောက်မှထိုင်စီပြီးလက်ဝဲထိုးမဲ့လူတွေအကြောင်းကိုရှင်းပြတယ်ယနေ့ပထမအလံလူပွဲမှာရှင်ပယ်မဲ့လူတွေက၈ယောက်တိတိရှိတယ်ဒါကြောင့်ပထမအလံလူပွဲအတွက်၂ယောက်တည်းရှင်ပြန်ရမှာလေဖြစ်တယ်ယနေ့ကျင်းပမဲ့လက်ဝဲပွဲမှာဒိုင်လူကြီးတွေကိုအလဲကျဆောင်ရွက်သွားမှာဖြစ်ကြောင်းရှင်းပြတယ်အဲ့ဒီအခါဖိုးခေါင်ကဒိုင်လူကြီးတွေဘက်ကိုလှည့်ပြီးတော့စော်ဖိုးခွားဆိုတဲ့လူထိုးချိန်မဲ့ပွဲမှာကျုပ်ကိုဒိုင်လူကြီးရဲ့ဖြစ်ထည့်ပေးပါကျောက်သူကိုတရီထားပြီးထိမ့်သိမ့်ပေးပါမယ်လို့ပြောနေတော့ဒိုင်လူကြီးတွေကဖိုးကောင်စိတ်တိုင်းကြစီစဉ်ပေးပါမည်ဖြစ်ကြောင်းကိုလည်းပြောတယ်။အဲ့ဒီအချိန်မှာဆိုင်းဝိုင်းကလက်ဝဲရီပြမဲ့လူတွေအတွက်ဘိမောင်းတိခတ်ပေးနေတယ်။ပထမပွဲစဉ်အတွက်တခြားရွာမှရွာသားနှစ်ဦးရှင်ပြိုင်ထိုးသက်ကြလေတယ်။အဲ့ဒီသူနှစ်ဦးစလုံးတက်လုံကောင်းပြီးကိုခံပညာစွမ်းပြည့်ဝသူတွေဖြစ်ကြတယ်။တယောက်နဲ့တယောက်အလေးအငိုက်ကိုချောင်းရင်တိုက်ခိုက်နေကြတယ်။အဲ့ဒီလိုချောင်းရင်တကွက်မှားတဲ့သူကနှဖူးကိုဒူးနဲ့အတိုက်ခံလိုက်ရပြီးမြေပေါ်ကိုလဲကျသွားလိမ့်တယ်။အဲ့ဒီသူဟာနှဖူးကွဲပြီးပြန်ထမလာတော့ဒိုင်လူကြီးတွေကဒူးနဲ့တိုက်သူတွေကိုအနိုင်ပေးလိုက်တယ်။ဒုတိယပွဲမှာစောဖူးခွားနဲ့တဖက်ရွာကရွာသားတဦးရှင်ပြိုင်ရမယ့်ပွဲဖြစ်တယ်။စောဖူးခွားဟာရုပ်ရည်ကြမ်းတမ်းတော်လဲအရက်ရှည်ပြီးခွန်အားပလတောင်းတင်းမုံလဲရတယ်။သူရဲ့မျက်နှာအတွင်ပြင်းမှာမောက်မှရိုင်းဆိုင်သောအသွင်လေးရှိတယ်။စောဖူးခွားရဲ့မိဘတွေကရွာမှာချမ်းသာကြွယ်ဝတဲ့လေပိုင်ရှင်တွေဖြစ်တယ်ဆိုတဲ့စောဖိုးခွားတို့ကငွေကြေးရှိရုံသာမကအတိုင်းအဝိုင်းတောင်းတင်းသူတွေဖြစ်ကြတယ်။စောဖိုးခွားရဲ့နောက်လိုက်နောက်ပါတပည့်တွေကစင်အောက်မှာဟိုဒီပြေးလွှားပြီးနေရရှိရင်၎င်းတို့ရဲ့ဆရာကိုအားပေးဖို့ပြင်နေကြတယ်။ခဏအကြာမှာလက်ဝဲပွဲစားတော့မှဖြစ်လို့ဖိုးကောင်ဟာစင်မော်ကိုတတ်သွားတယ်။အဲ့ဒီအခါလက်ဝဲပွဲမှာဒိုင်လုံးမဲ့သူဟာ၎င်းတို့ရွာသားတယောက်မဟုတ်ဘဲမျက်နှာစိမ်းတယောက်ဖြစ်နေတော့အကြောင်းမသိသူတွေကအံ့ဩတယ်။ဖိုးကောင်ကပွဲကြည့်သူတွေကိုဦးညွ့၍နှုတ်ဆက်လိုက်ရတယ်ခဏကြာတော့လက်ဝဲသမားနှစ်ဦးစင်မော်ကိုရောက်ရှိလာပြီးလက်ဝဲရည်ပြကြတယ်စောဖူးခွားနဲ့ရှင်ပြန်ရမယ်တဖက်ရွာသားဟာအလုံးအဖန်သေးပြီးတွက်လက်ပုံလေးရတယ်လက်ဝဲပွဲစတင်တဲ့အခါစောဖူးခွားကခွန်အောင်းကိုအသုံးပြုပြီးကြမ်းတမ်းစွာထိုးစိတ်တယ်စောဖူးခွားရဲ့ထိုးလုံးတက်လုံးတွေကအလုံးကြမ်းတမ်းလာတယ်တဖက်ရွာသားဟာသတိကြီးစွာထားပြီးရှောင်တိန်နေရတယ်တစ်ချိန်မှာမြေပေါ်ကိုလှဲချလိုက်တယ်တဖက်ရွာသားရဲ့နှစ်ထင်းကိုစောဖိုးခွားအခြေနဲ့ပြေးကန်လိုက်တယ်။တပတ်ရွာသားဟာခေါင်းကိုငုံပြီးကမန်းကတန်းရှောင်တိန်လိုက်ရတယ်။မြမလက်ဝဲပညာရင်စီးကဲအရာမြေပေါ်ကိုလှဲချလိုက်သူကိုထိုးသက်ခွင့်လည်းမရှိဘူး။ဒါကြောင့်ဖိုးခေါင်ကစောဖိုးခွားရဲ့လက်ကိုဆွဲပြီးတော့ဟဲလူလဲနေတဲ့လူကိုမထိုးရဘူးလေ။စီးကန်းတကြထိုးပါလို့အမိန့်ပေးလိုက်တယ်။အဲ့ဒီအခါစောဖိုးခွားကဖိုးခေါင်ကိုမကြည်မနက်ကြည့်ပြီးလှဲရင်လည်းမြေပေါ်ကိုရောက်အောင်လှဲကုန်းကုန်းကွားကွားလုံနေတော့ကျုပ်ကပြေးကန်မှာပဲ။ကျောက်ချီရလက်တွေကတိတ်မြန်နေတားလို့စီးလို့မရဘူးလို့ပြောနေတယ်။စောဖူးခွားကဒိုင်လုံးမဲသူတွေကိုမချေမငန်ဆက်ဆန်တတ်တယ်။အဲ့ဒီနောက်လက်ဝဲပွဲကိုပြန်လည်စတင်နေ။စောဖူးခွားကရက်ဆက်ကြမ်းကြုတ်ပြီးခွန်အားပလတောင့်တင်းသူလေးဖြစ်တော့အသာစီးမှထိုးနှက်ရနေတယ်။ဒီလိုအသာစီးရနေပြီမေစောဖူးခွားကမကြာခဏစီးကန်းတွေလည်းဖောက်ချင်းနေ။တချီမှာတယောက်နဲ့တယောက်နီးကပ်စွာဖတ်၍ထိုးနှက်ကြတယ်။စောဖူးခွားဟာတဖက်ရွာသားရဲ့ပေါင်ချောင်းကိုဒူးနဲ့လှမ်းတိုက်လိုက်တယ်အဲ့ဒီရွာသားဟာအထိနာပြီးမြေပေါ်ကိုလဲကျသွားတယ်။ဖိုးကောင်ကစောဖိုးခွားရဲ့အပြုတ်အမူကိုပြင်းထန်စွာတားမြစ်လေတော့စောဖိုးခွားအံကိုကျိတ်ပြီးဒီမှာလက်ဝဲထိုးနေတာကလေးကစားနေတာမဟုတ်ဘူး။တယောက်နဲ့တယောက်ထိုးရင်ကျိတ်ရင်နင်းနေပါပါတော့ထိမှာပဲ။တမင်လောက်တာမဟုတ်ဘူး။ခမည်းတိုင်သာလောက်တယ်။လက်ဝဲထိုးတတ်ရဲ့လား။လက်ဝဲထိုးတယ်ဆိုတာရင်းကနေတာမဟုတ်ဘူး။အသက်လူပြီးကြမ်းကြမ်းတမ်းတမ်းထိုးတတ်ရတာထိမိခိုင်းမိတာတော့ရှိမှာပဲ။အားလုံးသွေးကောင်းတဲ့ယောက်ျားတွေလို့ပြောနေတယ်။ဖိုးခေါဟာမိမိရဒိုင်ဖြစ်နေတော့ထိုးသားနဲ့ညင်းခုံညင်းမပြူတော့ပဲလက်ဝဲပွဲကိုပြန်လည်စတင်နေ။ဖိုးခေါနဲ့လက်တွဲပြီးဒိုင်လူကြီးလှုပ်တဲ့အဖိုးကြီးကစောဖိုးခွားရဲ့ဩစာတက်ရောက်ဟန်ရှိပြီး၎င်းကိုရဲရဲတင်တင်တားဆီးခွင့်မရှိဘူး။အဲ့ဒီပွဲမှာစောဖိုးခွားကဒိုင်ပွဲရဲ့နဲ့အနိုင်ရလိုက်တယ်။လက်ဝဲပွဲပြီးတဲ့အခါစောဖိုးခွားဘက်မှအပေါင်းအဖော်တွေကဖိုးခေါကိုမကြေမချမ်းပြောဆိုနေတဲ့အကြောင်းကြားနေရတယ်။စောဖိုးခွားတို့လူစုဟာတရွာသားဟာဒိုင်ရဖြစ်လာရောက်ကြီးကြပ်နေတာကိုသဘောကျပုံမရဘူး။ဒါကြောင့်စောဖိုးခွားရဲ့ဖခင်ဟာဒိုင်ရဖွဲ့ကိုလာရောက်ပြီးဖိုးခေါင်ကိုဒိုင်မလုပ်ဖို့တားမြစ်တယ်။
အဲ့ဒီအခါတိုင်းလူကြီးအဖိုးကြီးတွေကဒီတငယ်ဟာကျုပ်တို့ရွာသားမဟုတ်ပေမဲ့လောဝေပညာရဲ့စည်းကမ်းတွေကိုကောင်းကောင်းနားနေတယ်။သူကိုယ်တိုင်လည်းလောဝေပညာကိုကောင်းကောင်းတတ်တယ်။နောက်ပြီးတော့ဦးဒေါနာကိုယ်တိုင်သူ့ကိုယ်စားတီးပွဲမှာတိုင်းလူကြီးလှုပ်ဖို့ထားခဲ့တာဗျ။ကျုပ်တို့ဘလို့လှုပ်ပြီးတော့ဒီတငယ်ကိုတိုင်းလူကြီးအဖြစ်ကဖြုတ်ပေးလို့ရမလဲ။ခမည်းတော်မကြေနပ်ရင်ဦးဒေါနာလာမှစကားပြောကြ။တီးပွဲဟာဦးဒေါနာစီစဉ်တဲ့ပွဲကျုပ်တို့သဘောနဲ့ဘာမှဝင်ပြောဝင်မရှိဘူးလို့ပြောတော့စောဖိုးခွားရဲ့မိဘတွေဟာမကြေမချမ်းဖြစ်ပြီးပြန်သွားတယ်။ဖိုးခေါင်ကသူ့ရဲ့အနီးမှာရှိတယ်။မရွှေဦးဘက်ကိုလှည့်ပြီးတော့ကျုပ်ကမှအနီးအောင်တင်တိုင်းအင်ကြီးဝတ်ထားလို့တော်သေးတာပေါ့။ဒီအင်ကြီးသာမပါရင်စောဖိုးခွားတို့လူစုကျုပ်ကအမျိုးမျိုးအပြစ်တွေမှာတေးကြတယ်လို့ပြောတယ်။အဲ့ဒီနောက်လောဝေပွဲတွေတပွဲပြီးတပွဲဆက်ခဲ့တယ်။အတန်ကြာတဲ့အခါအနိုင်ရတဲ့စောဖိုးခွားနဲ့တစ်ဖက်ဆိုင်မှာအနိုင်ရသူရှင်ပြိုင်မှုဖြစ်လာပြန်တယ်။အခုစောဖိုးခွားနဲ့ရှင်ပြိုင်မဲ့သူမှာကိုလုံးကိုတဲ့တမ်းမာတောင့်တင်ပြီးစောဖိုးခွားကဲတော့ပင်ထိုးလုံးတက်လို့ကောင်းနေစောဖိုးခွားဟာတိုင်းလို့တိန်ဖိုးကောင်တို့တားဆီးထားတဲ့ကြားမှာတပတ်လူကိုအမျိုးမျိုးညှိ၍ထိုးတက်တယ်ဖိုးကောင်ဟာစောဖိုးခွားကိုမကြာခဏဝင်ရောက်တားမြစ်ရပြန်နေစောဖိုးခွားဟာတင်းကျပ်လာတဲ့ဖိုးကောင်ကိုမကြေမချမ်းဖြစ်နေပုံလေးရတယ်အဲ့ဒီအခါစောဖိုးခွားရဲ့တပည့်တွေဟာဖိုးကောင်ကိုဒိုင်ရဖြစ်မှရက်စဲပေးဖို့အမျိုးမျိုးစင်အောက်မှာအော်ဟစ်ကြတယ်စောဖိုးခွားကိုတီးမခံနိုင်နဲ့ပရိသတ်ကလည်းစင်အောက်မှာစူးစူးညံ့ညံ့ပြန်လဲပြီးတော့အော်ဟစ်ကြတယ်ဖိုးခေါင်ကပရိသတ်ကိုညင်သက်ဖို့စင်ပေါ်မှာမြစ်တာရက်ခံရတယ်ဒိုင်လူကြီးအဖိုးကြီးကလည်းကရင်ဘာသာနဲ့ပရိသတ်ကိုညင်သက်ဖို့တောင်းပန်ရတယ်ပရိသတ်ညင်သက်တဲ့အခါမှာလက်ဝေးပွဲကိုပြန်လဲစတင်နေအဲ့ဒီပွဲမှာနှစ်ဖက်စလုံးအထိနာပြီးစောဖိုးခွားအနိုင်ရလိုက်တယ်စောဖိုးခွားအနိုင်ရတဲ့အခါသူ့ရဲ့တပည့်တွေကစူညံစွာအော်ဟစ်ပြီးအားပေးကြလေတယ်အခုပွဲမှာစောဖိုးခွားအနိုင်ရလိုက်တော့ပထမအလံကိုရရှိဖို့ပေါ်မတီကြသွားတယ်ပထမအလံကိုလူရမဲ့လူမှာနှစ်ဦးသာကျန်တော့တယ်အဲ့ဒီအခါဒိုင်ရဖွဲ့ဟာလောဝေပွဲကိုဆက်လက်၍ကျင်းပတဲ့မကျင်းပတဲ့တိုင်ပင်ကြတယ်မိုးချုပ်သွားတော့လေမိတော့ရင်အလင်းရောင်နဲ့လောဝေပွဲကိုဆက်လက်၍ကျင်းပနိုင်တယ်ဒိုင်လူကြီးတွေကလောဝေထိုးတတ်မဲ့သူတွေရဲ့ရရှိထားတဲ့ဒဏ်ရာနဲ့တက်လုံအခြေအနေကိုကြည့်ပြီးလောဝေပွဲကိုဆက်တဲ့မဆက်တဲ့ချိန်ဆရတယ်လောဝေသမားနှစ်ဦးစလုံးထိုးတတ်နိုင်ကြတယ်ဆက်လက်ရှင်ပြိုင်ရင်ဆန္ဒရှိကြတယ်ဒါကြောင့်လဝေပွဲကိုယနေ့ညဆက်မှာဖြစ်ကြောင်းကြေညာလိုက်တယ်။ပွဲကြည့်ပရိသတ်တွေကပွဲကြဟန်နဲ့စူညံစွာအော်ဟစ်အားပေးတယ်။ခဏကြာတော့လဝေပွဲကိုဆက်လက်ကျင်းပတယ်။တဖက်ရွာသားဟာစောဖိုးခွားကဲသို့ကိုလုံးကိုပဲတောင့်တင်ပြီးပညာကလည်းကောင်းတယ်။သူကလဝေပညာကောင်းမွန်ပြီးကိုခန္ဓာကြန့်ခိုင်တောင့်တင်သူလေးဖြစ်တော့ပွဲတိုင်းအနိုင်ရခဲ့တာဖြစ်တယ်။လဝေပွဲစတင်ချိန်မှာတဖက်ရွာသားပရိသတ်တွေကစူညံစွာအော်ဟစ်အားပေးတယ်။အဲ့ဒီအခါစောဖိုးခွားရဲ့တပည့်တွေကလည်းသူတို့ရဲ့ဆရာဘက်မှဝင်ပြီးအားပေးတယ်။လက်ဝေပွဲစတင်ချိန်မှာစောဖိုးခွားဟာတဖက်ရွာသားကိုဖိပြီးတော့ထိုးတယ်။တဖက်ရွာသားဟာစောဖိုးခွားရဲ့တိုက်ခိုက်မှုတွေကိုတွေ့အေးအေးနဲ့ရှောင်တိန်နေပုံရတယ်။စောဖိုးခွားဟာတဖက်ရွာသားကိုတိုက်ခိုက်ရင်းလွှဲချော်တဲ့အခါဒေါသပုံနဲ့ထလာတယ်။တဖက်ရွာသားဟာစောဖိုးခွားရဲ့အမောအယွင်းကိုစောင့်ရီတိုက်ခိုက်တယ်။တချီမှာတဖက်ရွာသားရဲ့ထောက်လက်သည်တစ်လုံးဟာစောဖိုးခွားရဲ့ဘိုက်ကိုထိမိပြီးစောဖိုးခွားအနောက်ကိုလမ်းကျသွားလေတယ်။စောဖိုးခွားအထိနာသွားပြီးခဏကြာမှပြန်ထလာနိုင်တယ်။စောဖိုးခွားဟာတဖက်ရွာသားရဲ့တိုက်ခိုက်မှုကိုခံရတော့သူ့ရဲ့ထုံးစံအတိုင်းရှုံးမဲမဲလာတယ်။တချီမှာတဖက်ရွာသားနဲ့ပူကမိစဉ်တဖက်ရွာသားရဲ့ပေါင်ညောင်းကိုဒူးနဲ့ကန်လိုက်တယ်။အဲ့ဒီအခါသူ့ရဲ့ရန်သူကမမျော်နိုင်မဲတိုက်ခိုက်မှုကြောင့်ကျောင်းမော်ကိုပတ်လက်လန်လဲနေတယ်။ဖိုးခေါင်ဟာစောဖိုးခွားရဲ့အပြုတ်အမူကြောင့်ရှေ့ကိုတိုးသွားပြီးဟဲ့လူလက်ဝေပွဲစည်းကမ်းကိုဘာလို့ချိုးဖောက်တာလဲ။ခမည်းတိတ်တရားလုံးနေပြီခမည်းဟာလက်ဝေးပွဲတိုင်းမှာစီကံဖောက်ဖြတ်တယ်ဒီကနေ့ခမည်းကိုပထမအကြိမ်တတိပေးပြီးပြီဒုတိယအကြိမ်တတိယအကြိမ်ဆိုရင်တော့ခမည်းကိုစီဝိုင်းနေရထုတ်ပြရလိမ့်မယ်လို့ပြောတော့စောဖိုးခွားဖိုးခေါင်ကိုမကြေမချမ်းကြည့်ပြီးတော့ဒီမှာခမည်းတိုင်လို့ပြီးလက်ဝေးအကြောင်းဘလောက်နားလေလို့လက်ဝေးထိုးတတ်တယ်ဆိုတာပန်းနဲ့ပေါက်တာမဟုတ်ဘူးတယောက်နဲ့တယောက်မတော်တဆထိမိခိုင်းမိတာလည်းရှိမှာပဲလက်ဝေးပညာမတတ်ဖဲတိုင်လို့တာတိတ်ဆိုးတယ်ဦးဒေါနာကဘလို့လူမျိုးကိုလာပြီးစင်မော်တင်ထားတယ်လဲမသိဘူးလို့အပြစ်တင်နေဖိုးခေါင်ဟာစောဖိုးခွားရဲ့စောကောင်းမော်ကပြုတဲ့စကားကိုမတိကျိုးကျုံပြုနေလိုက်တယ်တပတ်ရွာသားဟာအာတင်ပြီးလက်ဝေးပွဲကိုပြန်လဲထိုးတတ်တယ်အဲ့ဒီလူဟာစောဖိုးခွားရဲ့အကျင့်စာရိတ်တာမကောင်းမှန်းသိတော့ဒရိကြီးစွာထားနေရတယ်ဒါကြောင့်မင်းစောဖိုးခွားဟာအောက်စီးမော်ထိုးတတ်နေရမှအပေါ်စီးကိုရောက်ရှိလာတယ်စောဖိုးခွားဟာတပတ်ရွာသားဘဲညာလက်သီးချက်တွေနဲ့ထိုးနှက်နေတယ်ဒါပေမဲ့တဖက်ရွာသားမှာစောဖိုးခွားရဲ့လက်ကရှောင်ပြီး
จ้าวันที่พ่อก็ล้อตัวไปเนี่ยแต่ชีมาสอบผู้ข้าจะมาเอาเล่นชาไล่เด็กแต่พ่อยอดได้เนี่ยยูกูเชนเนตอาสังเกตไล่เด็กสอบผู้ข้าเอ๋มาเดียวอภิวอมูจ้าแต่พ่อยอดได้มาเอาเล่นอธินาตัวรีมีมาเล่าวิสิกันยาจะมีมาเล่นชาไล่ตัวกูมาได้ใครเอาผู้ข้าสอบผู้ข้าเนี่ยแต่พ่อยอดได้จะมาเว็บบี้เฮลูเขมียาไม่ยังลาจีละเล่าวิสิกันน้ามาเลวละมีบ่มาเล่นนี่เด็กตัวกูชีเราเนี่ยเขมียามี ขมิ้วจะดูดีอาจารย์ที่เป็นนี่ร้านอ๋อดีเจนส่วนยี่น้อจะลงมาตีมาขามุแต่ดีอาจารย์จู่ลงยี่น้อขมิ้วจะอ่านลูกเบียทบียาเลยไม่รู้อ๋อเหตุใจมั่งเนี่ยเอริอาคาจะพยายามเอาอาเปียเปรย์ตะกาเลยสอบผู้ข้าเอ๋ยจะมาหมู่กูอ๋อเหตุสูบกันกว่าจ้าเลยผู้ข้าโน่ดังลูกจีรุ่ยเลยเอ๋ยอยู่เปียบอ๋อเหตุดังสุดเลยผู้ข้าว่าเสียมามาเนี่ยบีเปรย์ตะกูละกาเปียบีน่าจะเจนส่วนยี่เอ๋ยอยู่เปียมาพี่เจ้าอ๋อเหตุเปียสุดเ
ော့လဝိသမား2ဦးစလုံးအပြင်းအထန်ကြိုးစားပြီးထိုးတက်နေကြတယ်။စောဖို့ကလဝိစည်းကမ်းကိုချိုးဖောက်ပြီးအောက်တန်းကြကြတိုက်ခိုက်တော့လေတဖက်ရွာသားမှာစီးစနစ်ကြကြပြန်လဲတိုက်ခိုက်တယ်။သူတို့ရဲ့လဝိပွဲမှာတယောက်နဲ့တယောက်အကျိတ်အနေဖြစ်နေတယ်။လဝိပွဲအချိန်ကြာလာတာနဲ့အမြ2ဦးစလုံးအထိနားလာတယ်။ကိုခန္ဓာမတန်ရတန်ချက်တွေလည်းရရှိလာတယ်။စောဖို့ခွားဟာတဖက်ရွာသားရဲ့တိုက်ခိုက်မှုကြောင့်မျက်စိတွေဖူးယောင်၍နေလေတယ်။2ဦးစလုံးချွေတီချွေပေါက်တွေကြပြီးမောဟိုက်ပင်ပန်းနေကြတယ်။လဝိပွဲရဲ့နောက်ဆုံးအချိန်ကိုရောက်ရှိလာတာနဲ့ထိုးချိန်မှုတွေပြင်းထန်လာတယ်။အဲ့ဒီအခိုက်မှာပင်စောဖို့ခွားဟာရုံမာတဲ့အကျန်းအစီနဲ့တဖက်ရွာသားရဲ့ပေါင်ညာကိုခြေဖမိုးနဲ့လှမ်းခတ်လိုက်တယ်။တဖက်ရွာသားဟာအော်ဟစ်ပြီးကျမ်းမိုးကိုလဲကျသွားတယ်။ဖိုးခေါင်ဟာစောဖို့ခွားရဲ့အပြုတ်အမူကိုတီးမခံနိုင်တော့ပဲဒိုင်းလူကြီးတွေကိုစောဖို့ခွားကိုစီးဝိုင်းမှထုတ်ပြဖို့အသည့်ပေးလိုက်တယ်။ပြီးတော့ဖိုးခေါင်ကစောဖို့ခွားရှေ့မှာရက်ပြီးတော့ဟဲ့လူလဝိကျိုးဝိုင်းမော်ကခမားဆင်းတော့ခမားသုံးငိမ်သုံးငါတီးတီးလဝိစည်းကမ်းကိုဖောက်ဖြတ်တယ်။ဒိုင်းလူကြီးတွေရဲ့ဆုံးဖြတ်ချက်နဲ့ခမားကိုကျုပ်တို့လဝိဆက်ထိုးခွင့်မပြုတော့ဘူး။ပထမအလံကိုတဖက်ရွာသားကိုပဲပေးလိုက်တော့မယ်လို့ပြောတော့စောဖို့ခွားဟာဖိုးခေါကိုဒေါသတကြီးကြည့်ပြီးတော့ဘာလဝိမထိုးပဲနဲ့ဘာကြောင့်တဖက်ရွာသားကိုပထမအလံကိုပေးရမှာလဲ။ကျုပ်ကိုကျိုးဝိုင်းကထုတ်ပြစ်တာလုံးဝလက်မခံနိုင်ဘူးလို့ပြောတယ်။အဲ့ဒီအခါဖိုးခေါင်ကစောဖိုးခွားကိုကြည့်ပြီးဟေလူကျိုးဝိုင်းဒိုင်းတွင်အားလုံးခမားကိုမထောက်ခံတော့ဘူးပထမအလံကိုတဖက်ရွာသားကိုပဲပေးလိုက်တော့မယ်လို့ပြောတယ်ဖိုးခေါင်ရဲ့စကားကြောင့်စောဖိုးခွားကဒေါသတကြီးနေဟေလူခမားအတော်လူတွင်ကျေလောက်ပါလားကျုပ်တို့ရွာကိုဘာအောင်းမိနေလဲခမားဒီနေ့ပွဲမှာကျုပ်ကိုတတ်တတ်ရန်ရှာနေတယ်လို့အော်ဟစ်ပြောဆိုတယ်အဲ့ဒီအခါဖိုးခေါင်ကလက်သီးဆုပ်ပြီးဒီမှာငါဥဒေါနာကိုစားဒိုင်းအဖြစ်တာဝန်ယူရတဲ့ကောင်းกว่าဒိုင်းကထိုးသားကိုရန်ရှာစရာအကြောင်းမရှိဘူးခမားမတရားလုပ်လို့ဒီလိုအေးအေးယူတာလို့အော်ဟစ်ပြောဆိုလေတယ်စောဖိုးခွားရဲ့အချို့တပည့်တွေဟာကျိုးဝိုင်းမော်ကိုတွေ့တက်ပြီးဖိုးခေါင်ကိုအော်ဟစ်ဆင်းဆိုတယ်အဲ့ဒီအခါလဝေပွဲမှာထုတ်ပေခံရတဲ့စောဖိုးခွားဟာပုံမိုး၍ဒေါသပုံထသွားပြီးကျုပ်ကိုရန်ရှာတဲ့ကောင်တေးပေတော့လို့ကျုံဝါကဖိုးခေါင်အားလက်သီးနဲ့ဆင့်ငါထိုးလေတယ်လဝေကြည့်ရှုနေတယ်ပရိသတ်တွေကရုတ်ရုတ်သေးသေးဖြစ်သွားတယ်။ဖိုးခေါင်နဲ့ဒိုင်းအဖြစ်ပါဝင်ရတဲ့လဝိသမားအဖိုးကြီးမှာစောဖိုးခွားကိုဝင်းအောင်ဆွဲလိုက်တယ်။ဒါပေမဲ့စောဖိုးခွားမှာမုံယိုနေသောဆင်းတကောင်ကဲ့သို့ဖိုးခေါင်ကဒလကြံထိုးကျိတ်ဖို့ကြိုးပမ်းနေ။ဖိုးခေါင်ဟာမြမရိုးရာကိုလုံးပညာကိုကျွမ်းကျွမ်းကျင်ကျင်တက်မြောက်တယ်။ဒါကြောင့်စောဖိုးခွားရဲ့လက်သီးချက်တွေကိုအင်တရီရရကာကွယ်လိုက်ပြီးစောဖိုးခွားအားဟဲ့လူရက်လိုက်စမ်းလို့အော်ဟစ်တယ်။ဒါပေမဲ့စောဖိုးခွားဒေါသစိတ်မုံယိုနေတော့ဖိုးခေါင်ကိုလက်သီးနဲ့ထိုးချိတ်ဖို့သာကြိုးစားတယ်။ဖိုးခေါင်ဟာစောဖိုးခွားရဲ့လက်သီးချက်တွေကိုအေးစေးစွာနဲ့ရှောင်တိန်လိုက်နိုင်တယ်။အဲဒီအခါပွဲကြီးပရိသတ်ကဖိုးခေါင်နဲ့စောဖိုးခွားတို့ရဲ့တိုက်ခိုက်မှုတွေကိုသဘောကျပြီးလဝိပွဲတစ်ပွဲကြည့်နေတယ်လို့ခံစားရတယ်။ဖိုးခေါင်ရဲ့တိုက်ခိုက်မှုတွေကိုမြင်ကြည့်နေတဲ့ဒိုင်းလူကြီးတွေကလဝိပွဲကိုတားဆီးဖို့မေ့လျော့နေကြတယ်။စောဖိုးခွားရဲ့တိုက်ခိုက်မှုတွေကိုကာကွယ်နိုင်သောဖိုးခေါင်ကိုတအံ့တအောချီးကျူးတယ်။ဖိုးခေါင်ဟာစင်ပေါ်မှာလှည့်ပတ်ရှောင်တိန်ရင်ရက်လိုက်နော်ရက်လိုက်ကျုပ်ပြန်ပြီးလောက်ရင်အစိုးမစိုးပါနဲ့လို့တားဆီးတယ်။ဒါပေမဲ့စောဖိုးခွားဟာဖိုးခေါင်ကိုဒလကြမ်းတိုက်ခိုက်တယ်။ဖိုးခေါင်ဟာစင်ပေါ်မှာလှည့်ပတ်နေရမှာစိတ်မရှိနိုင်တော့ပဲ။လေးသေးသူစက်ကလေးခုန်တက်ပြီးစောဖိုးခွားရဲ့နှစ်ဖူးကိုဖနှောင်းနဲ့ပေါက်ထဲလိုက်တော့စောဖိုးခွားဟာအာကနေအော်ပြီးကျမ်းမော်ကိုဝုန်းဝနေလေးကမေ့မျောကျသွားလိမ့်တယ်။အဲ့ဒီအခါပွဲကြီးပရိသတ်အများစုဟာအလွန်သဘောကျသွားပြီးဖိုးခေါင်ကိုလက်ခုပ်လက်ဝါးတီးကအားပေးကြလိမ့်တယ်။လဝိပွဲမှာအနိုင်ရတဲ့
တဖက်ရွာလူဟာဖိုးခေါင်ရဲ့ပခုံးကိုဖတ်ပြီးဂျေဆုတင်စကားအကြိမ်ကြိမ်ပြောဆိုတယ်။အဲ့ဒီနေ့ကလက်ဝဲပွဲမှာပထမအလံကိုတဖက်ရွာရရှိသွားလေတယ်။ရွာရှိလူတွေဟာစော်ဖိုးခွာရှုံးနေသွားတော့လေဝမ်းနေခြင်းမရှိပဲတဖက်ရွာသားကိုအားပေးလူကြတယ်။ရွာသူရွာသားတွေကရိုးသားဖြူစင်သောစိတ်ဓာတ်ရှိတော့စော်ဖိုးခွာရဲ့ရုံညာနဲ့စိတ်ဓာတ်ကိုမနှစ်သက်ကြဘူး။အဲ့ဒီနေ့ညကစော်ဖိုးခွာတို့လူစုဟာမြောင်းစွာမကြေမနက်ဖြစ်ပြီးလဝေပွဲမှာပြန်သွားကြလေတော့တယ်။ဥရောနာဟာရက်အနှဲငယ်ကြားတဲ့အခါရွာကိုပြန်လေရောက်ရှိလာတယ်။ဥရောနာကလဝေပွဲအခြေအနေအရရက်ကိုကြားရတဲ့အခါဖိုးခေါင်ရဲ့လုံရက်ကိုချီးကျူးတယ်။ဥရောနာကမင်းရဲ့လုံရက်ကိုငါထောက်ခံတဲ့ဖိုးခေါင်ငါရဲ့အလံလူပွဲတွေမှာဒီလိုမတရားမှုတွေမရှိစေရဘူး။တနေ့လုံးကလူတွေတရားမျှမျှတတနဲ့ရှင်ပြိုင်တဲ့ပွဲမှာကောက်ကျက်တဲ့အနေနဲ့အနိုင်ယူတဲ့လူကိုအလံပေးအပ်လိုက်တဲ့ဆိုရင်ဒီအလံကိုဘယ်သူမှလေးစားမှမဟုတ်တော့ဘူး။တရားမျှတမှုမရှိတဲ့အလံဟာတန်ဖိုးမရှိဘူး။ဒါကြောင့်မင်းရဲ့လုံရက်ကိုငါထောက်ခံတယ်လို့ပြောဆိုချီးကျူးတယ်။ဖိုးခေါင်ကတက်ပြင်းချပြီးဒါပေမဲ့စော်ဖိုးခွားတို့လူစုကကျုပ်ကိုအတော်မကြေမချမ်းဖြစ်သွားတယ်။မမျှော်လင့်မဲကျုပ်သူနဲ့တိုက်ခိုက်လိုက်ရတယ်။ဒီအတွက်ကျုပ်စိတ်မကောင်းပါဘူး။ကျုပ်သူ့ကိုအကြိမ်ကြိမ်တီးခတ်မှသေးတယ်လို့ပြောတယ်။အဲ့ဒီအခါဦးဒေါနာကမျက်မှောင်ကျုပ်ပြီးစော်ဖိုးခွားတို့လူစုဟာအင်အားတောင့်တင်းလာတော့မှန်ပါတယ်။ဒါပေမဲ့ငါစီမှာရှိနေတဲ့ရွေးတော့မင်းသူတို့အန်ရည်ကိုဂယုဆိုင်စရာမလိုပါဘူးတခုတော့ရှိတယ်ရွာထဲမှာမင်းနေလို့မဖြစ်ဘူးလို့ပြောလေတယ်ဦးရောနာရဲ့စကားကြောင့်ဖိုးခေါင်ကမျက်မှောင်ကျုပ်ပြီးတော့ရွာထဲမှာမနေရဘူးဟုတ်လားဘလို့အန်ရည်တွေရှိလို့လဲလို့မေးမြန်းနေအဲ့ဒီအခါဦးဒေါနာကအဝေးစီကိုကြည့်ပြီးကျေတကွန်ဂိုင်းသားတွေရဲ့အန်ရည်ပဲပေါ့ကျေတကွန်ဂိုင်းချုပ်တီရီမာလာကိုရှော့တော်လို့မရဘူးလို့လည်းပြောတယ်ဖိုးခေါင်ကနားမလည်ဟန်နဲ့ကြည့်ပြီးကျေတကွန်ဂိုင်းဟာဒီလောက်ဝေးလံတဲ့နေရာကိုလာပြီးတော့ကျုပ်ကိုရံပြုတ်နိုင်ပါမလားဥရောနာအလွန်စိုးရိမ်နေပြီအဲ့ဒီအခါဥဒေါနာကခေါင်းခါရမ်းလိုက်ပြီကျေတကွန်ဂိုင်းကမင်းနောက်ကိုနောက်ရောက်ခံမလိုက်ဘူးလို့ပြောနိုင်မလားသူတို့ရဲ့အဆက်အသွယ်တွေကမြမပြီအနှက်မှာရှိတယ်ကွတတိဆိုတာပိုတယ်လို့မရှိဘူးလို့ပြောတယ်ဖိုးခေါင်ကမျက်မှောင်ကျုပ်ပြီးနေပါဦးဒီရောမှာမနေရရင်ကျုပ်ကဘယ်မှာသွားနေရမှာလဲလို့မေးတယ်ဥဒေါနာကအဝေးစီတော့ငေးကြည့်ပြီးမင်းမကြခင်တိရမှာပါအဲ့ဒီနေရာကိုညနေကျရင်မင်းကိုခေါ်သွားပါမယ်လို့ပြောလေတယ်ဖိုးခေါင်ဟာဥရောနာရဲ့ဗဟေလိဆန်ရဲ့စကားကိုနားမလည်နိုင်ပဲရှိနေတယ်ဥရောနာဟာညနေကိုရောက်တဲ့အခါရွာအပြင်ကိုခေါ်သွားတယ်ရွာကိုလွန်မြောက်ပြီးတော့တန်ကုန်းမြင့်ကြီးတစ်ခုပေါ်ကိုတက်သွားတယ်ဖိုးခေါင်ဟာဘူးမသိဘာမသိနဲ့ဥရောနာရဲ့အနောက်ကလိုက်ခဲ့တယ်ဖိုးခေါင်တို့ဟာတောင်မော်ကိုတဖြည်းဖြည်းတက်ခဲ့တယ်တောင်မော်ကိုရောက်တဲ့အခါလေတဟူဟူတိုက်နေတယ်ကျောက်ကဘာကြီးကိုတွေ့ရတယ်။ဥရောနာကဖိုးခေါင်ကိုလက်နဲ့ညွှန်ပြရင်အဲ့ဒီကျောက်ကဘာအဆက်ကိုသွားကြည့်စမ်းလို့ပြောတယ်။ဖိုးခေါင်ဟာကျောက်ကဘာကြီးအဆက်ကိုသွားကြည့်တဲ့အခါအောက်မှာအတူတရာနဲ့တဲ့ကျောက်ကြီးကိုတွေ့ရတယ်။ကျောက်ကြီးရဲ့အောက်ခြေကိုပဲမမြင်ရဘူး။ဥရောနာဟာကျောက်ရဲ့တနေရာကိုသွားပြီးကျောက်တုံးကြီးရဲ့အနောက်ကိုတွေ့ကပ်၍ဆင်းလိုက်တယ်။ဖိုးခေါင်ဟာဥရောနာရဲ့အပြုတ်အမူကြောင့်ယဉ်ထိတ်သွားပြီးဥရောနာသတိထားပြုတ်ကျသွားအောင်မယ်လို့သတိပေးလိုက်တယ်။အဲ့ဒီအခါဦးဒေါနာကကြောက်ရွံ့ဟန်မရှိပဲဖိုးခေါင်မင်းငါနောက်ကလိုက်ခဲ့လို့အမိန်ပေးလိုက်တယ်ဖိုးခေါင်ဟာဦးဒေါနာအနောက်မှာလိုက်ခဲ့ရလေတယ်အဲ့ဒီအခါကြောက်တုံးကြီးအနောက်မှာခြေပဝါးချစရာနေရာလေးရှိကြောင်းတွေ့ရတယ်ဖိုးခေါင်ဟာအဲ့ဒီနေရာလေးမှာဦးဒေါနာနောက်ကိုလိုက်ခဲ့ပြီးအောက်ကိုဆင်းနိုင်တဲ့လျှော့ဝက်လမ်းလေးကိုတွေ့ရတယ်ဒါပေမဲ့လမ်းလေးဟာအတော်သေးငယ်တော့သူ့ရဲ့ကိုခန္ဓာရိမ့်ရိမ့်သွားရင်ကြောက်ထဲသို့ကျသွားပြီးအန္တရာယ်ရှိတယ်ဒါပေမဲ့ဦးဒေါနာကတော့အဲ့ဒီလမ်းကိုကျွမ်းကျင်နေပုံရလို့ရှေ့အောင်ဦးဆောင်ပြီးတရွေ့ရွေ့သွားနေတယ်။အတန်ကြာအောင်သွားလာပြီးတော့ဦးဒေါနာဟာလှိုင်ကောင်းတစ်ခုအတွင်းကိုဝင်သွားတယ်။ဖိုးခေါင်ဟာဦးဒေါနာအနောက်မှာလိုက်သွားတော့ကြောက်ကဘာအဆက်မှာတဘာဝအတိုင်းရှိနေတယ်။လှိုင်ကူငယ်လေးတစ်လုံးကိုတွေ့ရတယ်။ဦးဒေါနာကလှိုင်ကူဝင်းကျင်ကိုလက်နဲ့ညွှန်ပြပေးဒီလှိုင်ကူကိုလူသူအယောက်အပေါက်မရှိသလောက်ပဲ။ဘာဖြစ်လို့လဲဆိုတော့ဒီလှိုင်ကူကိုရောက်ချင်ကျောက်ကဘာကြီးကတွေ့ကပ်ဆင်းရမယ်လေတဟူဟူတိုက်ပြီးအန်ရည်များတဲ့ကျောက်ကဘာကြီးကနေလူသားမန်တွေဆင်းမှုမဖြစ်နိုင်ဘူးငါတောင်ဒီတဘာဝလှိုင်ကူလေးကိုအတော်ကံကောင်းလို့တွေ့ရတာကွာလို့ပြောလေတယ်အဲ့ဒီအခါဖိုးခေါင်ကမျက်မှောင်ကျုပ်ပြီးဥရောနာကဒီလှိုင်ကူကိုဘာရည်ရွယ်ချက်နဲ့လာတာလဲလို့မေးတယ်အဲ့ဒီအခါဥရောနာကခေါင်းခါရမ်းပြီးအဓိကကတော့ငါတရားကျင့်ကြံမှုကွာအရင်တုန်းကအေးအေးဆေးဆေးရွာပြင်ထွက်ပြီးတရားကျင့်ကြံနေဒါပေမဲ့အပြင်မှာထင်းခုတ်တဲ့လူတွေအမဲလိုက်တဲ့လူတွေနဲ့အမဲကြုံနေဒါကြောင့်တမာရီရဖို့မလွယ်ဘူးဒါကြောင့်ငါဟာ
တရားကျင့်ကြံမှုလိုက်ရှာရင်းနဲ့ဒီလိုင်းကူကိုတွေ့တာပဲတခါတရံမငါဟာရိတ်ခါအပြည့်အစုံနဲ့ဒီလိုင်းကူထဲမှာတရားကျင့်ကြံဘူးတယ်လို့ဆိုကလိုင်းကူကြီးအတွင်ဘက်သို့ရှေ့မှဥဆောင်ပြီးဝင်သွားတယ်လိုင်းကူရဲ့တနေရာမှာအိတ်ဆက်ရန်ဆောင်ခြေနောင်ခေါင်းအုံးတွေကိုတွေ့ရတယ်ဒါအပြင်လိုင်းကူထဲမှာစံစီစာအိုးခွက်ပကံတွေကိုတွေ့ရတယ်အင်းလူတယောက်ဟာဒီလိုင်းကူထဲမှာရက်တွေအများကြီးခိုအောင်ပြီးနေနိုင်တာပဲလို့ပြောနေတယ်အဲ့ဒီအခါဦးဒေါနာကဒါရင်မကသေးဘူးဟောဒီမှာကြည့်လို့ဆိုကတက်တာငယ်လေးနဲ့တင်းစီထားတယ်စေပလီမျိုးစုံကိုတွေ့ရတယ်ဖိုးခေါင်ကလိုင်ကူကိုမျက်လုံးဝေ့ကြည့်ပြီးဥရောနာကဘာဖြစ်လို့လိုင်ကူကိုဒီလောက်ပြင်ဆင်ထားတာလဲလို့မေးတယ်ဥဒောနာကဒီလိုင်ကူထဲမှာအလွန်လျော့ဝတ်တဲ့အကြောင်းတည့်ရရှိတယ်ဒီအကြောင်းတွေရောမင်းကိုအေးအေးဆေးဆေးပြောပြရမယ်လို့ဆိုကရင်နွေးအိုးတဲလေတဲ့ရင်နွေးအိုးရှူတဲ့အခါလက်ဖက်ချောက်ခတ်ပြီးရင်နွေးချမ်းဝိုင်းဖွဲ့လေတယ်ဥဒောနာကရင်နွေးချမ်းတစ်ခွက်ကိုငှဲ့၍တောက်လိုက်ပြီးဒီလိုင်ကူလေးကိုတရားကျင့်ကြံမှုရှာဖွေတယ်ဆိုတာလဲမှန်တယ်ဒါပေမဲ့ဒီလိုင်းကိုအတုံးချဖို့ရည်ရွယ်ချက်တစ်ခုရှိသေးတယ်အဲ့ဒီရည်ရွယ်ချက်ကကျဲတကွန်ခိုင်းနဲ့ပတ်သက်နေတယ်လို့ပြောတော့ဖိုးခေါင်ဟာဥဒေါနာကိုကြည့်ပြီးအလွန်အံ့ဩသွားလေတယ်ဖိုးခေါင်ကဥဒေါနာကိုနားမလည်နိုင်ဟန်နဲ့ကြည့်ပြီးတော့ဟမ်ဥဒေါနာလို့လူကလဲကျဲတကွန်ခိုင်းနဲ့ပတ်သက်နေတယ်ဟုတ်လားကြောက်တော့နားမလည်နိုင်တော့ဘူးရှင်းပြပါအောင်လို့မေးမြန်းတယ်အဲ့ဒီအခါဥဒေါနာကတက်ပြင်းချပြီးတကယ်တော့ကြောက်လို့လူဟာကျဲတကွန်ခိုင်းနဲ့ပတ်သက်စရာတိတ်ပြီးတော့မရှိဘူးဒါပေမဲ့ကျုပ်နဲ့မင်းရဲ့ဖေဦးဖိုးမှန်နဲ့အလွန်ရင်းနှီးတဲ့မိတ်ဆွေတွေဖြစ်နေတာကြောင့်ကျောက်ဟာမမျှော်လင့်မေကျဲတကွန်ခိုင်းနဲ့ပတ်သက်ခဲ့ရတယ်တကယ်တော့ကျဲတကွန်ခိုင်းနဲ့ကျောက်ဟာမင်းရဲ့ဖေရဲ့ပယောကလို့လည်းပြောလို့ရတယ်မင်းရဲ့ဖေနဲ့ငါဟာအလွန်ရင်းနှီးတဲ့မိတ်ဆွေတွေဆိုတော့သူတို့လျှို့ဝှက်ချက်တွေအကုန်လုံးငါသိတယ်သူဟာကျဲတကွန်ခိုင်းကအလွန်အရေးကြီးတဲ့ရွှေကျဲကိုခိုးယူခဲ့တာလည်းငါသိတယ်မင်းရဲ့ဖေဟာသူ့ရဲ့ဂုံတိတ်ခါနဲ့လဲပြီးကျဲတကွန်ခိုင်းရအတွက်ကာဝယ်ပေးခဲ့တာရွှေကျဲတစိမ့်သာခိုင်းချုပ်တီတီမာလာလက်မှာရှိနေခဲ့ရင်ခိုင်းဝင်တွေအတော်ဖိနဲ့ခံခဲ့ရမှာပဲမင်းရဲ့ဖေဟာကျဲတကွန်ခိုင်းမှာရှိနေစဉ်တုန်းကခိုင်းရဲ့ပေးစားပရပိုက်စာတွေကိုထိမ့်သိမ့်ရတာလေဒါကြောင့်ခိုင်းရဲ့လျှို့ဝှက်တဲ့ကိစ္စတော်တော်များများကိုမင်းရဲ့ဖေသိနေတယ်ကျဲတကွန်ခိုင်းမှာအလွန်အလေးအနက်ထားရတဲ့ကျန်းစာတစ်စောင်ရှိနေတယ်ဆိုပြီးအဲ့ဒီကျန်းဟာတရုတ်ပြည်ကပညာရှင်ကြီးတယောက်ရေးသားထားတဲ့ကျမ်းပဲအဲ့ဒီတရုတ်ပညာရှင်ကြီးရဲ့ကျမ်းကိုကျဲတကွန်ခိုင်းရဲ့ခိုင်းချုပ်ဥတာအိုးရဲ့လက်ထက်မှာမြန်မာပြန်ဆိုပြီးတော့ရေးသားထားတယ်ကျဲတကွန်ခိုင်းရဲ့ခေါင်းဆောင်တော်တော်များများဟာဒီကျမ်းထဲမှာပါတဲ့တမထကျင့်စဉ်တွေစိတ်ဆွမ်းအင်ကျင့်စဉ်တွေကိုလေ့ကျင့်ခဲ့ကြတယ်ဒါပေမဲ့အောင်မြင်ပေါက်မြောက်တဲ့အထီးတော်ဖြစ်တဲ့လူနေတယ်အဲ့ဒီကျမ်းကိုမြန်မာပြန်ဆိုတဲ့ဥတာအိုးတယောက်သာအတော်လေးစိတ်ဆွမ်းအင်ပေါက်မြောက်သွားတယ်ဥတာအိုးဟာလူတွေအတော်များများကိုစိတ်ညှို့တက်တယ်ဆိုပဲဒီကြမ်းနဲ့ရစိတ်ဆွမ်းအင်နဲ့ပတ်သက်တဲ့ကျင့်စဉ်တွေဟာအလွန်လေးနက်တဲ့အတွက်မတမာသူတွေလက်ထဲရောက်သွားရင်အလွန်အနည်းရကြီးတယ်လို့ဆိုတယ်မင်းဖခင်ဦးဖိုးမှန်ဟာဒီကြမ်းကိုတီရိမာလာလက်ထဲရောက်သွားမှလည်းအလွန်စိုးရိမ်နေတီရိမာလာသာဒီစိတ်ဆွမ်းအင်ကျင့်စဉ်တွေကိုအောင်မြင်သွားရင်ကြားကိုအတောင်တက်ပေးလိုက်တယ်လို့ဖြစ်လိမ့်မယ်နောက်ပြီးဒီဆွမ်းအင်တွေကိုအားကိုးပြီးသူဟာလူတွေကိုအမျိုးမျိုးထုတ်ခပေးလိမ့်မယ်မင်းရဖေဟာကျဲတကွန်ခိုင်းသားတွေရဲ့လျှို့ဝှက်လိုင်ကူကြီးကထွက်လာပေမယ့်သူဟာဒီကျမ်းနဲ့ပတ်သက်ရင်တရုတ်ပညာရှင်ကြီးရေးတဲ့ကျမ်းကိုသူ့စီကငါကြားဘူးတဲ့နောက်ဆုံးမှငါဟာလျှို့ဝှက်လိုင်ကူကိုသွားပြီးဒီကျမ်းကြီးကိုခိုးယူဖို့ကြံစီခဲ့တယ်ဒီရဲ့ကျမ်းကိုပထမမင်းရဖေဥဖုံးမှန်ကိုအတိမပေးခဲ့ဘူးကျမ်းကြီးကိုခိုးလာမှပဲမင်းရဖေတီးခဲ့ရတယ်သူဟာဒီကျမ်းကြီးကိုငါယူဆောင်လာတဲ့အတွက်အင်မတန်ဝမ်းသာတယ်ကျဲတကွန်ခိုင်းရဲ့အရေးပါတဲ့ကျမ်းကိုငါသွားခိုးတာငါရဲ့ကိုကျိုးအတွက်မဟုတ်ဘူးစိတ်ဆွမ်းအင်တို့တမထတို့စတဲ့ကျင့်စဉ်တွေကိုလည်းစိတ်မဝင်စားဘူးငါဟာဝိပဿနာတရားတတ်တတ်ကိုပဲလေ့ကျင့်တဲ့လူတစ်ယောက်ပဲကျဲတကွန်ခိုင်းရဲ့အရေးပါတဲ့ကျမ်းကိုခိုးယူရတာဟာငါရဲ့စွန်စားလူစိတ်ကြောင့်လည်းဖြစ်တယ်ငါအသက်ကြီးနေပေမဲ့ဒီနေ့ထိစွန်စားခံဖွင့်ညင်နေတော့မယ်လို့ပြောတယ်အဲ့ဒီအခါဖိုးခေါင်ကစိတ်ဝင်စားဟန်နဲ့နေပါအုပ်ဥရောနာကျဲတကွန်ခိုင်းကခိုးယူလာတဲ့ကျမ်းကိုပေးမထားတယ်လေလို့မေးတယ်။အဲ့ဒီအခါဥဒေါနာကရှီမောပြီ။ဟာဟာဟာ။ငါဟာကျဲတကွန်ခိုင်းကခိုးယူလာတဲ့ကျမ်းကိုဒီလိုင်ကူကြီးထဲမှာပဲထားတယ်။ဒါကြောင့်ဒီလိုင်ကူဟာအတိတ်ပဲရှိတယ်လို့ပြောတာပေါ့။ကျဲတကွန်ခိုင်းချုပ်ဥသားအိုးဟာဒီကျမ်းကိုမူရင်းတရုတ်ဘာသာကနေမြန်မာဘာသာပြန်တာကုန်းမုံခေဦးလောက်ကကွာ။ဒါကြောင့်နှစ်တွေကြာလာတော့ဒီစာအုပ်ဟာပိုးကိုက်ခြားစားတောင်ဖြစ်နေပြီ။ဒါကြောင့်ငါကိုယ်တိုင်ငါရဲ့လက်ရေးနဲ့စာအုပ်အသစ်ပြန်ရေးထားတယ်လို့ပြောတယ်။
Eri akapu kanga kanyi bi. Daso yeno jerigong kanyi. Atinke ya jahan ta odon piani bi bolo biori. Eri aka udona kanyi bi. Howdy. Jansa o na osalo. Langu de mabe ting tari. Naha say swan yeno tamataru go. Wadana mabau. Dajong jerigong kanyi atomia tari. Sa osudo lila jinze dui piabobi. Sao tea nilanu. Lila jidi. Dabi me ngama. Parami nilu lamatiu. Mabaluma jinu maya wulu biori. Pokonga jerigong kaye kanjo. Deoma lila lu maya wula lu biori. Udona kong kayan bi. Mea pi biosaga aya suyeno. Uda u noga. Kanjo deoma. Dijania jinsenu jinsen lu maya wu. Babe pipi. Kanjo didi malalu. Sotone me matia. Dijania jinsenu jimmy doi. Naru dampi anaga magamuga. Duha alo lava jide mema. Dulo jena shin, pana putang tay dume mema miuga. Dajang joga. Suing lombi. Dijang o ko yu get awe. Degero joha. Jerigong kaina de yaw lem ho pulo biore. Eri aka. Po kanga. Gong de sasa nyebi. Uro nae seta go chichu warebia. Degero jodo dampi ji. Ejamu adwa jerigong kaina mama ho pu. Aloma dangwin shi warebia. Dane niza ma o. Jogo di languji ma. Tayare jongu le biosa ma lo mimiane. Eri aka udo na kao nye bi. Jerigong kai ha duro. Aliyamia tayare jinzin jenny. Piao song duare adwa. Mi api upo mango dani ya pikere. Bajang le suro mi api ha. Jerigong kai ye ato amia. Shui jerise go ko yu kere. Dajang jerigong kai ye. Ato amia jangu le ko yu le me lo tingere. Dajang ko yu le lu ha. Now the jing ko yu me lo tene the bobo gua. Now biro me a piha. Jerigong kanye beza brabai sariole. Ting ting kayare. Dajong di janye long chong yego. Me a pi gong gong ye samide. Di jango jerigong kanye. Liu wa langu jide ma. De de se puatare. Dajong me a pi e biosaka aya. Di liu wa jan yu nga ko yu nangere. Jerigong kanye jang. Matide luha di jango ko bo mpianaimu. Dajong jerigong kanye. Say to go jan piao song tuara ha. May appear, payoka pamelo, duro, yongji jare lo biore. Udo na ye sagajang, pokanga tabian chabi. Udo na duidare pianine. Dazo ye no joha. Udo na ro mi dazu adra. And a ye gong pianibi. Jodiniama shinibo matindo. Udo na ro ne. Widiniama shini tinibi lo biore. Eri aka udo naga gong kayambi. Dalao jile suimo malo bao. Naha yama in a jizong pogo gua. Nao jinyo lizare luri. Di ani ana pawin jima amyaji shide. Jerigong kanga ngago. Aluede gurole matika yeba wulo biolide. Pokanga miamang jobi. Jerigong kanga lamayon luta tamari. Shini de sura jo appear piyaka. Tati veli. Udo naro mitazu. Jobi yoga jang de koku piyama. Jo soye nelo biolide. Eri aka. Udo na kao nibi. Da jang. Mio di languji de ma potabo. Jo zara bo. Jogaware ma shide languzio. Joga luyen buduma matinaimu. Dajang di languurema. An ezo dona laudo. Mong yu ko na si jene. Di dona adre mong yu ne jone. Asa adre longa malopu. Mong yu adre dona za. Sato siarigo langure o liwe bi bobi me. Lolo zero. Dinia agangzo me. Biro ma shisa bi. Basa loja me sura. Jodo daimin jara bolu biori. Pokanga udo nae. Sagama nilan jalaro. Lakamo song pia lai de. Dajang tabian shiji o chabi. Gao mi. Di languji ema zo. Dona di di bong ao ni ba me. Degero jerigong kai ngon zong ma zao pu bia. Jau jau bi bi dong day day za gai gai. Xien sang wo ma li. Dabi me api ye san ta aya. Xiang o yan zi ma dong nin jene atra. Xiang gui ha ra ba lo pio de. Udo na a gong da sa sa nyen bi. Xiang mi o nyen ta nai na a gong zong bo gua. Degero jerigong kai ngon. Diri ma la le ata ayue ya ni ba bi. Tuha ngezing alo, ati diya ke mebi, so mai ni me lo mathe na u, aswe cho biro, amya gongjo ato saong yuan ayi, ato gong mawe, di de nyaro zong ne laike bi, shwa mawe eipa, manapya nyaniya sa bi, di langu jide o me uinya le me, lo ate sa na ye kari, si wari uro zong de pipi po bi me lo biobi, langu jima de yue yue, bian le da ke cha li, eri nao, nya mao ye dan sa ache ma, udo na ne po kao ha, Shwa wu bian le yao shi la gere. Adi ni nya ga. Po kao wa tu ye anha ka go dwe bi. Ae ma piyo we shi de. Da jang brin pao ka puen bi. Chane o sen thai nga. La wu ni o jishu ni gere.
အဲ့ဒီအခိုက်မှာပင်အနီးသို့မရွှေဦးရောက်ရှိလာပြီးလာသားရဲညမှာအိမ်မပြော၍ခြံထဲကိုဆင်းခဲ့ကြောင်းပြောတယ်။သူရဲ့လက်ထဲမှာမိအိမ်နီလေးတစ်လုံးပါရှိတယ်။ဖိုးကောင်ဟာမိအိမ်နီလေးရဲ့အလင်းရောင်နဲ့သူမကိုကြည့်လိုက်တော့လွန်စွာချုံမောလှပနေကြောင်းတွေ့ရတယ်။သူမရဲ့ဖားလားချထားတဲ့ဇပင်တွေဟာကဘိုးကယိုးဖြစ်နေပြီးမျက်နှာပေါ်ကိုဝဲကျနေတယ်။ဖိုးကောင်ရဲ့တသက်တာမှာမရွှေဦးကဲ့သို့မြင်သူငေးလောက်အောင်ချုံမောလှပတဲ့မိမမျိုးမမြင်ဘူးဘူး။သူမဟာဖိုးခေါင်အရှိရှိကြောက်တုံးပေါ်မှာဝင်ထိုင်လိုက်ပြီးရှင်မနေ့ပြန်ဆိုရင်ဒီနေရာကထွက်သွားတော်မယ်ဆိုအဖေတရားကျင့်ကြံတဲ့လှိုင်ကူကြီးမှာသုံးလလောက်သွားနေရမယ်လို့အဖေပြောတယ်ရှင်ကူကြီးထဲမှာတယောက်တည်းပြင်းနေမှာပဲနော်လို့ပြောတယ်အဲ့ဒီအခါဖိုးခေါင်ကမျက်မှောင်ကျုပ်ပြီးဟုတ်တယ်သုံးလလုံးလုံးလှိုင်ကူကြီးထဲမှာနေရမယ်ဆိုရင်တော့ပြင်းစရာကောင်းမှတည်ကြတယ်ဒါပေမဲ့ဘာတတ်နိုင်မှာလဲဒီလိုပဲစူးစမ်းပြီးအချိန်တွေကုန်အောင်စူးစမ်းရမှာပေါ့လို့ပြောတယ်အဲ့ဒီအခါမတ်ရွှေဦးကဖိုးခေါင်ကိုမျက်လုံးရွေးကြီးများနဲ့ကြည့်ပြီးရှင်လှိုင်ကူကြီးမှနေတဲ့အခါဘာတွေလုံမလဲလို့မေးတယ်ဖိုးခေါင်ကကျောက်ဟာဥဒေါနာလိုပဲကိုလုံးပညာတွေနဲ့ပတ်သက်ရင်အတော်ဝါသနာကြီးတယ်ဒါကြောင့်အားလက်ချိန်မှာတိုင်းပညာတွေလေ့ကျင့်မယ်ကျောက်စီကတင်ကြားခဲ့တဲ့အတွေ့အခေါ်တဒ္ဒနာတွေကိုဝေဖန်သုံးသပ်မယ်ဒါဆိုရင်တော့ပြင်းစရာကောင်းတဲ့အချိန်တွေကိုကျော်လွန်နိုင်မယ်ထင်ပါတယ်လို့ပြောတယ်မတ်ရွှေဦးကတက်ပြင်းချပြီးဘလို့ပဲဖြစ်ဖြစ်ရှင်တယောက်တည်းပြင်းနေမှသိကြတယ်။ရှင်ကိုကျမတတိထားမိတယ်။အဖေနဲ့ရှင်ဟာစိတ်သက်ချင်းအတော်တူတယ်။ရှင်တို့နှစ်ယောက်ဟာရွာမှာကျမတွေ့နေကြတာမှန်ယောက်ျားတွေနဲ့မတူဘူး။ယောက်ျားတွေဟာအချိန်တန်ရင်လဲထော်နဲ့စိုက်ပျိုးရေးတွေလုပ်တယ်။သူတို့ဟာလူလောကကြီးထဲမှာတဘာဝကြကြနေထိုင်ခဲ့ကြတယ်။ဒါပေမဲ့ရှင်နဲ့ကျမအဖေကစွန်စားကန်ဖွင့်တာဝါသနာပါတယ်။လူသားမန်တွေလိုအေးအေးချမ်းချမ်းမနေကြညဘူး။ရဲဝန်းနဲ့ယောက်ျားတွေဖြစ်ပြီးအန်ဒီရဲ့နဲ့စော်ကစားကျင်ကြတယ်။အေးအေးချမ်းချမ်းနေတာကိုစိတ်ချမ်းသာပုံမပေါ်ဘူးလို့မှတ်ချက်ချလိုက်တယ်။ဖိုးခေါင်ကမရွှေဦးစကားကြောင့်တက်ပြင်းချပြီးတာမန်လူတွေလိုတော့အချိန်တန်ရင်ပညာသင်စီးပွားတွေရှာအိမ်အောင်ပြုဖျားကြောင်းကန်နေတော့ဒီလိုပဲအချိန်တွေကုန်ဆုံးပြီးနောက်ဆုံးမှမရှောင်သာတဲ့လမ်းကိုသွားအဲ့ဒါဆိုရင်တော့လူဘဝဟာအတော်ပြင်းမှုကောင်းမှာပဲ။နောက်ပြီးတော့လူတော်တော်များများဟာလူဘဝမှာရှင်သန်နေတဲ့အတ္တတွေနဲ့ပဲအချိန်ကုန်နေတာများတဲ့တကယ်တော့လူဘဝရဲ့အနှစ်သာရကငါနဲ့အတူအများကောင်းစားဖို့အများရှင်သန်နိုင်ဖို့အကူအညီတွေပေးရမယ်လို့ကြောက်ထင်နေ။ကျုပ်တို့တိုင်းပြည်ကိုဖိနှိပ်ချုပ်ချယ်တယ်။နေချက်အစိုးရကိုကျုပ်တို့တွန်းလှန်ရမယ်။ကျုပ်တို့ပြည်သူတွေကြမ်းမာဖို့ဘဝအစဉ်အတန်းမြင်မာဖို့ကိုတက်စွမ်းနဲ့ဘက်ကအကူအညီပေးနိုင်ရမယ်။လူဘဝဟာဒါမှအတိတ်ပဲရှိတယ်လို့ကြောက်ထင်နေ။ငါမှငါပဲငါတကိုယ်ကြီးကောင်းစားမယ်ဆိုတဲ့လူမျိုးကိုတော့ကြုံမလေးစားဘူး။ချီလဲမချီကျူးဘူး။ဒီလူတွေဟာအတ္တဝါဒီတတ်တတ်တွေပဲလို့ပြောနေတယ်။မတ်ရွှေဦးကဖိုးခေါင်ကိုကြည့်ပြီးတက်ပြင်းချလိုက်ခါဟုတ်ပါပြီ။ရှင်နဲ့အဖေကအတော်လေးစိတ်သက်ချင်တူတယ်။ရှင်တို့နှစ်ယောက်မသိရင်ตาအဖလာအောင်မရတယ်လို့ပြောပြီး"ကဲမှောင်းနေပြီ။ညီလေးနတ်လာပြီ။ရှင်လည်းအိတ်တော်လေးလို့ဆိုကမိအိမ်ကြီးလေးကိုဆွဲခိုင်းပြီးထွက်သွားလေတော့လေ။ဖိုးခေါင်ဟာမတ်ရွှေဦးရဲ့နောက်ပိုင်းကိုကြည့်ပြီးတက်ပြင်းရှေ့ကြီးကိုသာချလိုက်တယ်။နောက်တနေ့မှဦးထောနာဟာဖိုးခေါင်ကိုခေါ်ပြီးကျွားနေထွက်ခဲ့တယ်။မရွှေဦးဟာအိမ်တကားဝမှာဖိုးခေါင်တို့ရဲ့နောက်ကျောကိုကြည့်ပြီးကြံရစ်ခဲ့တယ်။ဖိုးခေါင်တို့ဟာတောင်ကြီးပေါ်ကိုတက်ပြီးကြောက်ကပားကြီးတဲကိုဆင်းခဲ့တယ်။သူတို့ဟာစားနေရိတ်ခါတွေကိုတနိုင်တပိုင်ယူဆောင်သွားလေတယ်။စံနေအသားချောက်တွေကိုတောင်ကြီးတဲကိုထည့်ပြီးယူဆောင်လာကြတယ်။ဦးဒေါနာဟာမကြခဏတော်တဲကိုဝင်လိရှိတော့ရွာသူရွာသားတွေဟာအံ့ဩဟန်မရှိဘူး။ဦးဒေါနာဟာလှိုင်ကူထဲမှာလှည့်လေသွားလာရင်ဖိုးခေါင်ကိုမင်းစီကခဏခဏမလာဘူး။ဘာဖြစ်လို့လဲဆိုတော့ကျေတကွန်ခိုင်းကလူတွေရိပ်မိသွားနိုင်လို့ပဲမင်းအတွက်တလားစားအသားချောက်တွေနဲ့ချက်ပြုတ်စားတော့ဖို့စံစီစားငရုတ်စက်တော်တွေထားခဲ့တယ်ဒီလိုင်ကူကြီးထဲမှာနေရင်တော့မင်းငှက်သားတွေဘာတွေရနိုင်တယ်လို့ပြောလေတယ်ဖိုးခေါင်ကကျောက်အတွက်အစားအသောက်ကအဓိကမကြဘူးဒီလိုင်ကူထဲမှာ၃လလောက်မွေးတကောင်လိုတွင်းအောင်နေရတဲ့အချိန်မှာဖတ်စရာစားအုပ်မရှိတာစိုးတယ်လို့ပြောတယ်အဲ့ဒီအခါဦးဒေါနာကခေါင်းညှိပြီးဟုတ်တယ်ငါတို့ရွာမှာဖက်စရာစားအုပ်တွေတိတ်များတယ်။စားအုပ်ရှိတယ်ဆိုရင်လေမကြမီရပိုင်းအတွင်းမင်းအတွက်ဖက်စရာစားအုပ်တွေကုန်သွားလိမ့်မယ်။မင်းစိတ်ဝင်စားမယ်ဆိုရင်တော့ကျေတကွန်ခိုင်းကစိတ်ဆွမ်းအင်နဲ့တမထကျန်းကိုဖတ်ကြည့်ပြီးတော့ဒီကျန်းကိုဖတ်ပြီးတော့မင်းမှာအတိတ်ဘဝကပါရမီပါတယ်ဆိုရင်တော့ပေါက်မြောက်သွားနိုင်တယ်။ဒီကျန်းနဲ့အကြောင်းအရာတွေကိုကျေတကွန်ခိုင်းကဂိုင်းချုပ်ကြီးတွေလေ့ကျင့်တယ်လို့သိရပေမဲ့မအောင်မြင်ခဲ့ဘူး။ဒါပေမဲ့လူချင်းတူပေမဲ့အသက်ရှူပုံချင်းတော့ကြွားကြတယ်လေ။သူတို့မအောင်မြင်မိမင်းမအောင်မြင်ဘူးလို့ဘယ်သူပြောနိုင်မလဲဒါကြောင့်စိတ်ဝင်စားမယ်ဆိုရင်တော့
家里公该俺将我立了几把路标嘞。艾里阿靠浦口啊，刚开眼闭，就高看别人的阿对阿靠。得到那瑞阿瑞人把我妈生么文啥物，大将提着你我立了妹妹么天马乌路标嘞，乌到那个是毛病，哈哈哈。大少爷那东拉隆隆，兰姑嘞我问了的这里三位那位，是个标位的，李兰姑我妈那边。我多多喵喵拿口里洗的，明天我对我旁边的一边皮路压的挂路表里的，艾丽娜乌罗那哈，浦康我差一笔，两个娃变来脱壳大里的，浦康话乌罗那么洗的卡，都也别洗对我那样差差的，艾丽两个的忙，东拉隆隆一群人刚隆压皮罗没，浦康话里的呼呼带你的，两个娃嘛穿越太那边，都把我找我身上里面的，都也把我嘛。胖人对上比罗，比我来面对面上哪里？怕看哈，这个我看耶。那村内没庙里没对上开呀嘞，都哈怕看耶，山大呀。这个我看我那啥么区别？乌托那路他妈拉要靠拢开呀嘞，是苦的盘找个娃子的嘛是的。烂谷子的嘛，拉要崩口开面嘞。浦康哈烂谷娃嘛成皮，晓得爷爷追多年生，烂谷太多硬苗松，拉要拿口家长追呀嘞。浦康话我对我这边，我也是卡早对公园咯，对我对下阿刚从一卡手里边，我对我别边咯，沙刀也没落得够哩，里头也有来人，人哩在阿做他们我吃表的，他们家的阿卡我早对我没跑边，西山也人哩在我沙刀也嘞，浦康话伢在沙边的阿卡，得够哩一提转转哎呀问个人，明明要是你的烂裤下，叫个把一什么地洗你路，里头呼呼带看你的。乌托那哈阿喵阿面子算呢，兰姑太嘛大把娃，赵东子瑞呢刚演他喽，你带客去嘛搞怪他的路西嘞，兰姑阿转头，大把娃也是将这口西先的喽，这里呢是个亚西的，浦康话艾里是个兵，到东一片东表亚的，浦康话兰姑嘞嘛，这个里阿提正说，谁对这些比这些公开的，都哈便宜认为喽，兰姑嘞嘛高看别人理解呢，高看别人么理解呢，情侣嘛。来古天嘛，我对我朋友杀到的，是阿奶奶家的阿卡。我对我朋友杀到到你回来的，浦康话这个里骗你喽。眼神不话找我身上里面的，眼神阿没见撇头呢，你听见不？眼神看里不话个，等眼睛里呢说个啥个不？阿月要这阿卡，是阿子午后最早嘛，边上点开呀喽，没见阿拉随便来不给不那个米要来的，阿里那月路等眼睛里呀，没没有阿奶见不？马后马看谁长，变来土贼宝，是阿子乌合嘴个，正楼内也收马给宝内个，变来米样拉的，阿里那咪咪阿的，三日大马那么真撇皮，每天撇都送把大给阿宝，每天买的不话嘛，第二天阿提着三个宝内个，米样拉的，阿里那都也是啊，隔壁阿子呢开门见你给阿宝内个，变来米样拉的，浦康话阿里罗最多人，来过来嘛阿请工农给阿的。都啊，兰姑嘞，我要得一个，早那也嘛也切皮，他里头是东爷弟弟，是比皮匠低了呀嘞。艾丽尼亚浦康哈，兰姑嘞嘛兰少爷，早东奥嘛兰阳表老远，怕他嘞接的我讲耶，阿头阿面，别死我对呀嘞。浦康哈，艾丽讲我，兰老怕寂寞，什么宝贝们阿龙便宜，因为拉路艾丽杀奥对我，怕修不修来的。艾丽娜，接的我讲耶，讲杀奥个。来个我是林阳女士呀，个受伤大嘞，今啥熬夜不他妈三面难嘛？隔壁阿爹娘心急，今日接到表叔的说嘞，啥人我对呀嘞？浦康话便宜你为你咯，今啥熬过烂老拍手嘞？今啥瑞妈谁双眼见见女？得到哪瑞？他妈他也昂来见见女？啥得品？你帮送林双把戏嘞？今啥熬几只熬楼？三面难超呀面戏嘞？浦康话今啥熬过？什么设备好的烂老机里的？阿弟罗吉秀英，啥奥丹尼亚个要得一卡？明明对面部的沙达瑞我对亚罗，面容表多里的。阿弟沙达瑞哈多耶，是阿隔壁阿吉呢？你听先啊，那讲电闸杯的只有西行江啦，沙达瑞来撇的。江先罗江嘛，西西阿西阿哈对面六年呢，另外奶奶说最好的的，都罗哈上亚的嘛，从我票高的盖头阿面的里西家嘞。帮我们安的夜里是你阿信给有的赛事的安的里的卡西的爱的给度天天天天你太奶奶鸡毛的当然鸡毛给度阿对一口阿有阿萨过拉丁看的来给也是的随便给度六万目的比那里的
ผู้ข่าวฮะก็ปีอาจีแต่เจ้าไปเกเรแต่เอาเสียงอัดด้วยข้อจำมาซาดารีโอตุยาลูจังสาวก็เสงวนซาบีสลับพัชชูเรดีโลเน่ผู้ข่าวฮะจังสาวก็พัชชูยิเสงวนซามูรีพิบอลาเรถ้าจังจังสาวลีเอสามยันนารีโกแต่ยูเอปีแต่ยูเอพัชชูนี่เรถ้าจังผู้ข่าวฮะไลกูเรม่าเปลี่ยนยิ่งไม่ชีรอเวเจริญกงคันย์เอทว่ามีทายาจังสาวเทศีอาจารย์ยารีโกตะคูบีตะคูพันนี่เร ดีโลเน่ผู้ข่าวฮะไลกูจีอัจฉริยะมาตลาดเปียวในทางเกเรตลาดเปียวนี่โอยาวดออุโรนาฮะตุยไลกูเลยชาวลาเรอุโรนาเนี่ยจูตลาดสังกบิงก์ชาวจุยปาลาเรเดผู้ข่าวฮะยัวเรียอัจฉริยะนี่ก็มีเมียนออุโรนากะดีเนี่ยที่รองอารุยามามาติงอาเซียลูเซนุยมาตุยอันเดียวดาบิเมดรีสุราปูเรลูมาชิวเมียนที่ไลกูมาเวสปีนี่ไลป้าโอ้งาตมีช่วยอุวาโร ไม่ว่ามาจากขนาดไหนเลยไม่ไล่กูเรามาเจ้าเจ้ามามาในนายนะงาวันตาเร่ให้ลูกเปลี่ยนเลยผู้เขาอ่ะไล่กูเรามาเนี่ยอะไรปัทมาโรอ๋อที่จะมีเปลี่ยนหมู่เก่าเนี่ยดาบิเมอคูโรเจ้าอัดด้วยเปลี่ยนเสียมาเก่าหนูเจ้าเฉยยังไรเจริญกงไก่เงาเจ้าสาวจีโอพัชชูนี่มีเลยอ่ะสาวรองอ่ะโรที่เจ้าสาวจีโอมาพับผู้ลูกชีเวลาเวดาบิเมเปลี่ยนอาจีโลโนที่สาวจีโอพัชชูนี่เกเรดีลูกพัชชูยิ่ง สาวเทมาปาร์เรตเดียวเชี่ยวเต้าเตจันจุ้ยคอรีโกตัวจุ้ยเกเรเดียวเชี่ยวจุ้ยคอรีโกเจ้าเยสียาอุทิวากาตัวนี้อดูนิสิงาตินจ้าเปเกเรตีเจริญกงไก่เงาเชี่ยวเจเนมาเลยเดียวเชี่ยวเจเนมาปาร์เรตัตนาวิปัสสีเดียวเจ้าเสงวนซาบีนิสิงพัชยากาเจ้าสาวเทมาปาร์เรอาจารย์ยาอาลงโอเจนีลาเกเรลูเปียวเรอุดรนากาเก่าตัสสัญญีบีบาเวพิพิอจูชีเรลูกโกลูดากาวเนฮี เจริญกงไก่เงาจังสาวรีโกเมียนลีลาบีมาเต็มยอดผู้หลบประตูอับยอนไหลมาเลยลู่ไรมามันมีอะไรการจะมาเรียชีลาเบลูอาบีจะกับยอนเลยเอรีน่าอูโรนากะผู้เขาเนี่ยตันีโกนี่ทันบีเปียนเลยทว่าขวาตัวเลยเลยผู้เขาหาอูโรนาเทมาสาเนยิ่งขารีโกสูสูพีพียาชีโรปูโมยิ่งสาต้าเส้นพีลาเลยผู้เขาหาสาต้าด้วยเส้นพีนี่ลงหัวด้วยกูพันสีสาต้าเชื่อมาพิวรอบุผู้เขาหาอาลาเชม่า เจนเซนอจะมาจ้องยารีโก้พัชชูนี่เลยเดี๋ยวพัชชูยิ่งเช่นจามยี่เนี่ยข้าเจนเนี่ยมาป่าวเนี่ยจ้องยารีโก้ปูโมวีตบเบาเบาลาเลยอาชาตัวใส่สวนอินสัยยังเจนเจมูรีโก้เลยเจนเจนจีเลยตัวฮาเอรีอายารีโก้ลูจินตั้มเส้นเนี่ยพิลลูนี่รำมาหูไลกูยี่เนี่ยมาอาลันนี่ลูอาเชนพิลเนี่ยอันนี้เนี่ยเลเจนี่รำเพื่อใจอุโรนาไลกูเรียบีต้องยาจารีอาค่ะผู้เขาไลกูว่ามาไทยนี่สิเจ้ากบ้าเย่อปอมา จู่ๆเจ้าลาลูอันลงอันอ๋อตัวเลยผู้เขาว่าเอรีจู่จีบีอุโรนายจู่ไปลาลูจุดตรงนี้มีเลยดาวิเมย์อุโรนายจู่มาหอบเพจเจริญกงไก่นารีจู่เพียนี่รออาคาจุ่ยเมลูจุ่ยมีเลยเจ้ากบ้าเย่อปอมาอาตันเต้เต้จ้ายาเลยก็ผู้เขาก็ผู้เขาเสียงอ้อมาสิเนจะมาอาตันจู่ไล่ปลาสูเลยอาตันโง่เลยจ้ายาเลยผู้เขาว่าเอรีอาตันโง่น่าท้องจีเดอาคาอุโรนายตมี มาช่วยอู่ฮะอเบจ้าเจ้าก็ว่าพ่อมาเอาชีนี่ได้เลยอู่โดน่ะฉันดูเรื่องนี้ยินสายนี้ยาวีโลเอรีก็เข้ามาบีตั้งมามาช่วยอู่ยังตั้งหัวใจอะไรก็พูดเขาก็พูดเขาเสียงออกมาชีนี่จะมาชาร์ลีเดจูเล่าเลยปะสูเลยตั้งหัวใจอะไรพูดเขาว่ามาช่วยอู่ก็อดีตไปบุสองพี่ไล่บีไล่กูเร็วจ้าละเลยจูเล่าขาไล่เจก็พูดเขา เช่นเป็นยามาชีเดสุราจะมาตีบีเช่นตั้งมองกูตลาลุยามาลาลุไม่ได้ผู้เขาอ่ะมาช่วยอู้พาลุไล่ลายาเดเลยอู้โดน่ะพาพี่ลุเลยลุโอเฮมีเมียเนเอรีอาคาไม่ช่วยอู้อ่ะอภิบาลมาพี่ผู้จะมาเช่นเนี่ยด้วยเจนลุไล่ลาละเช่นอบอตะเคลุยามาลาลุโอเฮพี่สุไล่เจผู้เขาหามาช่วยอู้ยังจะกาจังเสียอีตัวยาบีตัดเป็นชะกามาช่วยอู้พาลุไล่ลายาเดเลยมาตีอู้ ตัวเพื่ออุดรนาตีเนาะตัวตะบงทารอมาเวมาช่วยอุไลลาเนี่ยเลี้ยววันนี้ก็ย้อนตาดูยิ่งสามีนายเนี่ยตามมาจะไปมาช่วยอุเนี่ยช่วยไล่เมลูเส้นสามีเจ้ากบ้าสมาติงเงี่ยเดินเลี้ยใจแต่ยุ่ยวิจามมาตะเคลีเดย์ตามมาเอาดอกเจ้ากบ้าที่มาสร้างเนี่ยมาช่วยอุดูยาเลยมาช่วยอุเลทีมาเช่นเอาตะลงปาชีบีเช่นเอาเนี่ยมาผู้เขาจ้ะอาซาอาต้ามิวส่งปาชีเลยผู้เขาก็มาช่วยอุเย อมูเอียวจีบีเซลูชาฮันเน่มาช่วยอูดีเนียวบลูโลบีตีนี่ได้เลยอูโรนาลอไลโลลา
อุโรน่าเลยเปลี่ยวเหม่มาเทมุโรเปลี่ยวเลยเอริอาคาเมชวีอัวกางคายันบีอภิลลไลโลมาฮอบ่าวลงเกเรต้องยาลูกะอภิตาวมาอุตบีชิงอ้อซาซารีปูปีเรลีเอริดองอภิโอน้อยองคันบีไลเคราอภิอาชินเปมาชีเนสุราตีดีจ้าจ้าจะมาอุมาเปลี่ยวบุโรเปลี่ยวเลยเอริอาคาผู้ข่าวอ้อมยามองเจ้าบีรอมาชวีอูบาลูน้อยองคันบีไลลาจาราเลโลมีไลเด มาช่วยอู่พูดข่าวจีบีแต่เพียงชาเลยค่ะเช่นเดียวกันที่จันนี่เรียนบีเชื่อสิ่งจะมาล่าเลยเป็นมาลูกว่าถ้าเป็นแม่อภิที่อย่างในล่าลูกมาพิภูถ้าจะเอาอภิมาชีรงได้ที่สิทว่าลาเกล่ะทีนี้ก็จะมาตาท้าเป็นแม่เช่นเป็นมาชีเมสุราที่ดีจะมาติวถ้าจะเต้ามัวจูชาบีเชื่อว่าอันยันติเป็นไรตาวาลูกเปลี่ยนเลยอันนี้อาข้าพูดข่าวอ่ะทีนี้ฮะมาช่วยอู่อภิเย่ที่วันนี้เลย มาช่วยอู่อภิหาทีนี้มาเว้เดี๋ยวจินจันลีสิเดลอโลเซจงมาอันนี้เรื่องสิ่งนี้ลูกทีนี้อะไรมาลาบีโคเอาหนีลาบาลูเปลี่ยนมาช่วยอู่ว่าเช่นอ่ะจะกวาดอีกอ่ะก็จะมาไล่ลูกไม่ยาวละอันนี้ลูกไม่รอผู้ข่าวอ่ะตัดเป็นชาบีไล่ลูกมาเพียบผู้ไล่อู่จีโอตัวเรียนละฮะเอ็มแต่งเจนเองไม่งั้นเดี๋ยวอันนี้เนี่ยเชี่ยชอบีอ่ะก็เปลี่ยวจากตัวไหนเนี่ยเจ้าดูยาวจ้าเรียดเอาอ่ะตอนนี้ถ้าที่ทับีตัวยาลาบยาลูกเปลี่
ူလာတယ်။ရှင်အတွက်ဝတ်သားကြောက်တွေလည်းကျမလှုပ်လာခဲ့တယ်။ကျမတို့နှစ်ယောက်တောင်းပေါ်မှာပဲညနေစာစားရအောင်လို့ပြောတယ်။ဖိုးခေါင်ဟာမရွှေဦးစကားကြောင့်တက်ပြင်းချလိုက်ပြီးခတ်တာပဲ။ကိုရိုနာသိရင်ကျုပ်တို့အပြစ်တင်လိမ့်မယ်။သူကအောက်ကလှိုင်ကူကြီးထဲမှာကျုပ်ကို၃လတီတီပုံအောင်ခိုင်းတာဗျ။မရွှေဦးနဲ့အခုလိုတောင်းပေါ်မှာစကားပြောနေတာမြင်ရင်တော့ဦးရိုနာအတော်စိတ်ဆိုးလိမ့်မယ်လို့ပြောတယ်။အဲ့ဒီအခါမရွှေဦးကဖိုးခေါင်ကိုမျက်စောင်းထိုးလိုက်ပြီးရှင်တယောက်ထဲပြင်းနေမှဆိုးလို့ကျမရှင့်ကိုလာပြီးနေပေးတာရှင့်ရှင့်ကြောက်ကပားကြီးအောက်မှာတလလုံးဘာတွေလုပ်ပြီးနေခဲ့တလဲလို့မေးတယ်။အဲ့ဒီအခါဖိုးခေါင်ကကြောက်ကပားအောက်မှာကြုတ်အတွက်နေစဉ်ထမင်းချက်တယ်ပြီးတော့ခမားအဖေပေးလိုက်တဲ့ရိတ်ခါကြောက်တွေနဲ့ချက်ပြုတ်စားတော့တယ်။နောက်ပြီးတော့လှိုင်ကူဝါကိုရောက်လာတယ်။ငှက်တွေကိုဖမ်းဆီးတယ်။ကြုတ်ဟာနေစဉ်ငှက်ကင်တွေကိုစားရတယ်။အချိန်ရတဲ့အခါတိုင်းလေးကျင်းတယ်လို့ပြောတော့မတ်ရွှေဦးကကျမထင်တဲ့အတိုင်းကြောက်ကပားကြီးထဲမှာရှင်ပြင်းမှုအတော်ကောင်းနေတာပဲ။ဒါကြောင့်ရှင်ရဲ့အတွက်ကိုချင်းစာပြီးကျမလာပေးတာ။အဖေဆူရင်လည်းကျမခံရမှာပေါ့။နောက်ပြီးတော့ရှင်ဘလောက်အစားဆင်းရဲနေသလဲ။ဟောဒီမှာရှင်ရဲ့အတွက်ကောင်းကြီးတို့ထုတ်လာတယ်။ဝက်ပောင်တစ်ချောင်းရလို့မိခင်ပြီးယူလာတယ်လို့ဆိုကဖိုးခေါင်နဲ့အတူအစားတောက်တွေကိုစားတောက်ကြတယ်။ဖိုးခေါင်ဟာလှိုင်ကိုထဲမှာအစားတောက်တွေရှားပါတော့မတ်ရွှေဦးယူလာတဲ့အစားတောက်တွေကိုမြင်းရက်စွာနဲ့စားတော့တယ်မရွှေဦးဟာဖိုးခေါင်စားတော့ဖို့တာလဘောဟင်းကိုပင်ကျိုင်းနဲ့ထည့်ပြီးယူဆောင်လာတယ်ဖိုးခေါင်ဟာမရွှေဦးယူဆောင်လာတယ်အစားတော့တွေကိုပိုက်တင်းအောင်စားတော့ပြီးတော့ကြောက်တောင်ပေါ်တိုက်၍စကားပြောကြတယ်မရွှေဦးဟာဦးတော်နာရွာမှာမရှိလို့ဖိုးခေါင်နဲ့တွေ့ဆုံမှုတိတ်တခိုးလာရောက်တာဖြစ်တယ်ဖိုးခေါင်ဟာချောမောလှပတဲ့မရွှေဦးနဲ့စကားပြောရတာကိုနှစ်သက်တယ်မရွှေဦးဟာမိမိအပေါ်အလိုက်တသိရှီလောနဲ့ထင်မိတယ်မရွှေဦးနဲ့စကားပြောဆိုရင်အချိန်တို့ကုံမန်းမသိကုံဆုံးနေခဲ့တယ်။အရိယာခိုင်မှာပင်တောင်မောကိုတက်လာတဲ့ရွာသားတဦးဟာဖိုးခေါင်နဲ့မရွှေဦးကိုတွေ့မြင်သွားကြတယ်။အဲ့ဒီရွာသားဟာလော်ဝေကျော်စောဖိုးခွားရဲ့တပည့်တပန်းတစ်ယောက်ဖြစ်တယ်။ဖိုးခေါင်နဲ့မရွှေဦးကိုမမျှော်လင့်မဲတွေးရှိရလို့ကြောက်တုံးကြီးတစ်ခုရဲ့နောက်မှကွယ်ပြီးချောင်းမြောင်းကြည့်ရှုတယ်။အဲ့ဒီရွာသားဟာဖိုးခေါင်နဲ့မရွှေဦးကိုအတန်ကြာအောင်ကြည့်ပြီးတော့စောဖိုးခွားထံကိုတရင်ပို့ဖို့တောင်အောက်ကိုလှည့်မြန်စွာပြေးဆင်းသွားလေတယ်။အဲဒီနေ့ကမတ်ရွှေဦးဟာဖိုးခေါင်နဲ့စကားပြောဆိုရင်ညအမောင်ကြီးတန်းစားပြူတဲ့အခါမတ်ရွှေဦးဟာကျမပြန်တော့မယ်။နောင်အခွင့်အရေးရရင်မကြာခဏလာခဲ့မယ်လို့ပြောတယ်။အဲဒီအခါဖိုးခေါင်ကခေါင်းခါရမ်းပြီးမတ်ရွှေဦးလာလို့မသိတော်ဘူးနဲ့တူတယ်။ကျုပ်အတွက်အပင်မခံမနေပါနဲ့ဗျ။ဦးတို့တော့တိသွားရင်မတ်ရွှေဦးလည်းမကောင်းဘူး။ကျုပ်လည်းမကောင်းဘူးလို့ပြောတယ်။မတ်ရွှေဦးကတက်ပြင်းချပြီးရှင်လှိုင်ကူကြီးထဲမှာတယောက်တည်းနေရတာအထီးကျန်ဖြစ်နေမှာဆိုလို့ကျမရောက်လာပေးတာပါရှင်အတွက်အစားအစာအပြောင်းလဲလေးတွေစားစီခြင်းလို့ပါလို့ပြောတယ်အဲ့ဒီရွာသားဟာဖိုးခေါင်နဲ့မရွှေဦးကိုအတန်ကြာအောင်ကြိရှုပြီးတော့စောဖိုးခေါထံကိုတရင်ပို့ဖို့တောင်းဟုတ်ကိုလင်းမြန်စွာပြေးဆင်းသွားတော့တယ်အဲ့ဒီနေရာမရွှေဦးကဖိုးခေါင်နဲ့စကားပြောဆိုကြရင်ညမောင်ကြီးတန်းစားပြုတဲ့အခါမရွှေဦးကကျမပြန်တော့မယ်နောင်အခွင့်အရေးရရင်မကြခဏလာခဲ့မယ်လို့ပြောတယ်အဲ့ဒီအခါဖိုးခေါင်ကခေါင်းခါရမ်းပြီးတော့မရွှေဦးလာလို့မသိတော်ဘူးနဲ့တူတယ်။ကျုပ်အတွက်အပင်မခံပါနဲ့ဗျ။ဦးတော်နာတိသွားရင်
没水屋来没高木，走来没高木路标的，没水屋啊，这边差别。先来个几点嘛？第二天你伢拉提前骗你们收楼，怎么要拉背他吧？现在在啥啥表内里头，啥时间路把路标的？不看好没水屋个，当面铺就啥边没？没水屋还多些是高，哪趟路还没修？当末在月台下，下午边要在看，少不看好没水屋呢？不看当末嘛心里找我表表的，少不看好爱丽的脸长。我努最开的路看啥来呀的？把张脸收着，都阿没水屋，阿对呀呀，先呀呀，路见你的都来撇的，没水屋呢，这里可对手你都嘛，都也先都着浦康撇门对呀那张，伯母比着没看你没看那撇呀的，浦康也不要个张，阿可能阿人路不呢，乱开呀的，大张浦康我也牛配备，阿别人看时间的三两时的，大妹妹浦康也爱也要嘛，说嘛没对呀着，得错啊。浦康院脱大皮路收家的，这次我来浦康下，到了后大皮带你进来的路收家的，阿库这边皮都也搞木匠，浦康也带龙沙下来边，浦康那一周没水有水泥了，阿老么子们那片米的，少浦康那地少皮，还有每一路面马尼的那路米的，这边皮都啊刚开烟皮了，哈皮啊，路马子啊长么细吧哦，走那没水有啊，得要来你的路呗，没水有那浦康收的路呢。其实某某这个表你的阿表路表里的，少不看好保姆边，没看你没看那撇大边，倒靠看，俺那不得的给啥人嘛？阿妹那干了干了撇你的，阿兰路外头俺嘞，俺我没事没事，阿闹阿些别的，没水屋内俺嘞，那老那一样嘛嘞，提高俺干了八百米，提高俺俺转克楼个的没，都先别嘛撇到没路表了，都也得为那么要路买的屋个，搞那些，提路后马站路个这个。走到这么样骗你了，提高冤枉心里走到你，这个么好，这个了对嘛呗？阿苦了冤变错呗，帮奥你的阿着走到你么对阿边路标的，阿里阿卡少不夸个，提高冤错大笔天路，来么下阿边，说阿你把文件嘛写满定，都来下笔先别的加笔，阿你把文件阿说了嘛，都叫我也得卡加给阿人，提高我有什么嘛，阿来偷多了，我有留了点那条表路么送的哦。第一个有我变家来，你那后头那里边钱的瓜路，多大的就表里的。艾里阿卡少不夸耶，那么用路买得有啊？提高右边出比你的，走多多阿困阿以为，学的嘛手印都有人下部看你欧美，学阿边嘛你的收入都有新来人来得帮忙么好铺。提高把张龙用水擦压的右边嘛么你呗，学阿边出你的来收入，现在是阿高内路来表的，少不夸按我这边，没有阿路。我那边找的文物一定便宜，提高我明从下边身边也没路来标的。阿里阿卡少不夸耶，这外头有啊，提高我走到身边人，乌罗那里走到人生最难的路来标的，少不夸那地手边，浦口内阿哈，老魏白马也牛人啥撇开的，浦口阿里也加没收银，这月龙阿龙阿来拆路天马呗，乌罗那里阿不要个路天马呗，他被卖地大地细，门面是恁自家死的，阿都阿多阿提嘎嘎。明明得地么细细部位，他说人提供地多嘞，我都等那些屁用啊乱用，白头啊也有路也麻烦。明路阿路么那片，当么找铺一定便宜，伢个的啊我都改买他。人，人那只有右边我偷皮了，花他咋没？么那片阿路欧叔，路走快皮了，右边我脱咋没？得走到危机脱人，小阿路里等那些屁来没？阿提个么他也麻烦，我都多买开一辆我么包扎身嘞，当么么铺康说来讲我。追路我都收妈妈么好铺，这卡嘞也比较先便嘛。大家我都给啥哦？老王包扎路么撇铺路骂嘞，艾里阿卡收铺快耶，这外头我也送皮，走路提高我么得便宜，么老大拉哦收妈路么也乌拉路来标嘞。艾里阿卡收铺快个，哈，提高我收妈用老内阿么接那铺，都我有叫外内嘛，刚么破内昂一些快给嘞，都将老魏话嘛我底下扎给嘞，大家提高我得么接乌挂。大张都要到个油鸭吗？我今天没路，没进没钱表收嘞。少铺跨入路走下，然后要得一卡月边哦。大人懒得有六万币油上大里嘞。闹着你们那个要多，路走快比月边我出开嘞。都路下的几座茶杯，到末后得远远着开嘞。少铺跨入路走下，也是有新鲜茶杯，铺看我下铺嘞。大伯妹到末懒得下楼，铺看我没对药。少铺跨也得背下，龙哥嘞你要铺看你没水哦。自家表叔给的你要有上比靠大的，阿里你要有超妙技术比，雷丹低度呢？么你要普康说的，跟我对呀啦？
အမားတော်ကျောက်တော်ကြီးကိုကြည့်၍အန်ကိုကြိတ်လိုက်ပြီ။"သူတို့ကဒီအခြေအနေတောင်ရောက်နေမှာကိုဒီကောင်တောင်မမရှိရင်ကျောက်ထဲကိုများကြပြီးတင်နေလားမသိဘူး။ဒီလဲအေးတာပါပဲ။ဒီနေ့ငါတို့ပိုက်ဆိုင်တိုင်ရှာပြီးပြီ။ဒီကောင်ကိုအရေးအယောင်တောင်မတွေ့ရဘူး"လို့ပြောတယ်။စောဖူခွာကသူ့ရဲ့တပည့်တွေကို"လေးတန်တီးတို့နဲ့မင်းတို့အားလုံးလူစုခွဲပြီးတော့ရှာကြ။ဒီနားမှာရှိနိုင်တယ်"လို့ပြောတယ်။အဲ့
ดีลูกพี่เนี่ยลูกเจริญกงกันยังเอพี่ทันเขียนยาทำไปฉันเอาเมียเมียมาท่าน้าจะมาลูกใครมาเสียดพี่เนี่ยเนี่ยลูกสิทำไมหัวเป๋ไม่ตัวเราลูกไม่เป็นไรดอกเอริลูกน่าอู้ฮะแต่ฉันน่าอยากย่าตัวเราจ้าดีนี่ยังก็กำลังกันทั่วขวาตัวเลยอาการเนี่ยมาเลยจ้าเจนยังแค่ตัวมาแต่สงสัยตัวอีพี่ดิเจริญกงกันยังก็ตัวมาเอพ่อไม่มาอยู่น่าอู้ปะก็เลยไปดอกที่ก้าวเสียงพี่ไล่ลูกไม่เป็นไรดิเอรีน่าอันนี้ก็แต่ยังเนี่ยพี่วิลาเร ตัวใหญ่เจ้าหน้าเลี้ยวอยู่ยาหันเนี่ยก็อยู่ทุกปีไล่ดิโอเควะสิทีนี้ตอนนี้ฉันเนี่ยเต็มสมองก็ตลอดในเวลาเช้าเงี้ยพี่ว่าสิน้าวยามาดีจะเลี้ยงสักก็ทำมันเต็มสมองพี่เจ้าสละสมโยนาเสมอพี่เจ้าเองน่าจะเชื่อมารีจีสุดเชื่อมารีสิ